Siento que han sido tu mon de chen di so ni ya sen ya kao mie chen go ya ya dai let on it ma sa tao pe ni pyo yue ma gou nai hallelujah thank you lord hallelujah chi pya na ma ne halo me ba ba hallelujah thank you lord chi ma yue no ka ma လူတွေကယောဂအမျိုးမျိုးရှိတယ်ခန္ဓာယောဂရှိတယ်စိတ်ယောဂရှိတယ်မကသေးဘူးတချို့ကဝိညာဉ်မှာလည်းယောဂရှိတယ်နော်ကျွန်တော်တစ်ခါတစ်ခါပြောတယ်ဝိညာဉ်ဖြားတယ်ဆိုတာလူကလေနေမကောင်းဘယ်တော့မှနေမကောင်းသူ့ကိုချိလိုက်ရင်လေအများရန်ချူချာပေါ်လာလေးချုံပြီးတော့အနှွေးတယ်လေးနဲ့ဟိုခင်ဗျားတို့ရှူနာရှူဘူးကျွန်တော်တင်နန်းသားတယောက်ကပေးတာသလားနာရှူတဲ့ဟာလေးဒါလေးရှူမှလေးနေမကောင်းဘူးနေမကောင်းဘူးဟိုဖျားချင်းတလူလူဖြစ်နေတယ်ကြိုက်ခဲတလူလူဖြစ်နေတယ်တလူလူနော်ချိန်တော့နေမကောင်းပြီးရင်သူ့ကိုစင်လေးဘာမှမရှိဘူးအောင်ဟောစရာကြီးဘာယောဂမှမရှိဘူးနော်စစ်ကြည့်ဆေးဦးနေသွားဆေးတွေစစ်ဟာလောက်ဘာယောဂမှမရှိဘူးအဲ့ဒါတကယ်တော့ခန္ဓာနေမကောင်းတာမဟုတ်ဝိညာဉ်ရေးရနေမကောင်းတာဝိညာဉ်ရေးရထဲမှာနေမကောင်းတော့ तू ကခန္ဓာမှာဟိုလိုလိုဒီလိုလိုအဲ့ဒါလိုက်ပြီးတော့မှဖြစ်နေတာအဲ့တော့အဲ့ဒီနေမကောင်းခြင်းနေမကျန်းမာခြင်းတွေကိုလောကမှာကုသတဲ့အခါနော်ကုသခြင်းတွေအမျိုးမျိုးရှိတာပေါ့အမျိုးမျိုးရှိတယ်တချို့ကစိတ်နေမကောင်းဘူးစိတ်မကျန်းမာဘူးစိတ်ဒုက္ခရောက်တယ်စိတ်ဒုက္ခရောက်တယ်စိတ်ထဲမှာရှုပ်ထွေးတယ်စိတ်ထဲမှာညစ်ညူးတယ်စိတ်မပျော်ဘူးစိတ်မချမ်းသာဘူးเนาะနေရထိုင်ရတာအဆင်မပြေဘူးမှဆက်သဖြင့်အများကြီးအဲ့တော့တချို့ကစိတ်လေတယ်เนาะအဲ့တော့အဲ့ဒီအရာတွေကိုအဖြေအမျိုးမျိုးရှာကြအမျိုးမျိုးရှာကြတယ်အမျိုးမျိုးလည်းမျောလင့်ကြတယ်အမျိုးမျိုးလည်းအာကိုကြတယ်နော်ဒီနေ့ဒီຢာတွေအားလုံးရဲ့အဖြေကဘယ်မှာလဲလို့ကျွန်တော်တို့အတူတူကနှုတ်ကပတ်တော့ဆင်ခြင်ဖို့ဖြစ်တယ်တန်ရှင်းတဲ့ဝိညာဉ်တော်ဖွင့်ပြတွင်တင်မဲ့နှုတ်ကပတ်တော့လေးကိုဖတ်ချင်တာကကောရိန္သုဩဝါဒစာပရမစာအခန်းကြီး1အခန်းငယ်24:24 ယူရလူတို့သည်နမိတ်လက္ခဏာကိုတောင်းတကြ၏ဟေလတလူတို့သည်ပညာကိုရှာတတ်ကြ၏ငါတို့မူကားလဝကတ်တိုင်မှအသေးခံတော်မူသောခရစ်တော်၏အကြောင်းအရာကိုဟောပြောကြ၏ထိုအကြောင်းအရာသည်ကယူဒအမျိုးသားထိမိ၍လဲเสียအကြောင်းဖြစ်၏တပားမျိုးသား၌ကမိုက်မဲခြင်းဖြစ်၏သို့တော်လည်းယူဒလူဖြစ်စေဟေလတလူဖြစ်စေခေါ်တော်မူသောသူတို့၌ဖျားသခင်ဤတကိုးတော်နှင့်ဖျားသခင်ဤပညာတော်ဒီဟုသောခရစ်တော်ဤတရားဖြစ်၏အဲ့တော့ဒီမှာသခင်ရှုငါ sorry တမန်ရှင်ဘောလူကကောရိန္သုမှာပြောထားတာနမိတ်လက္ခဏာနဲ့ပညာနမိတ်လက္ခဏာနဲ့ပညာယူဒလူတွေရတဲ့နမိတ်လက္ခဏာကိုတောင်းတယ်တဲ့နမိတ်လက္ခဏာကိုလိုက်တယ်ထူထူဆန်းဆန်းပြပြဝဝနီနီစိမ့်စိမ့်တွေ့ရင်အာဩတယ်တွေ့လဲတွေ့ချင်တယ်လိုက်လဲလိုက်တယ်တောင်းလဲတောင်းတယ်နော်ဘာမစုံနမိတ်လက္ခဏာလဲမဲ့ကြောင့်ယေရှုကပြောတယ်မလားမင်းတို့တွေကမိုးတိမ်တောင်ကြည့်ရင်တခါတည်းမိုးအမိုးအုံနဲ့နေသားမဲဟွာတရားအဲ့လိုမျိုးတွေလက္ခဏာတွေကိုမင်းတို့စိတ်ဝင်စားတယ်ပြောတတ်တယ်မဟုတ်ဘူးလားတဲ့ရှင်ဟခရင်ဂျန်ခန်းကြီးနှစ်မှာရှင်ဟခရင်ဂျန်ခန်းကြီးနှစ်အငယ်18ယူဒလူတို့ကလည်းတင်တီဤတုတ်ပြုလင်အဘယ်နမိတ်လက္ခဏာကိုငါတို့အားပြမည်နည်းဟုဆိုကြ၏နမိတ်လက္ခဏာ
ye shi kuto piyakin taro ye shi kuto ji shi ma tui la tau ma ma yong mu lema khan mu pa taong le su yin nami le khana me pa nami le khana piya ma le saro nami le khana su yin luri ya ta se win sa le ya le ya chin le nami le khana ne piya re du re ko le athin chi de nau ma lai de da cha ma lo တချို့တော်တော်များများလွယ်မှာခြင်းရောက်သွားတာနမိတ်လက္ခဏာနဲ့လွယ်မှာခြင်းရောက်သွားတာဒါကြောင့်နမိတ်လက္ခဏာဆိုတာကောင်းပါတယ်ဘုသူစီကလာရင်ကောင်းလဲဆိုတော့ဘုရားသခင်စီကလာတဲ့နမိတ်လက္ခဏာဆိုကောင်းတယ်တန်ရှင်းသောဝိညာဉ်တော်ပေးတဲ့စုစည်းစုရဲ့နမိတ်လက္ခဏာထင်ရှားတယ်ဆိုရင်ကောင်းတယ်ဒါမှမဟုတ်ဘဲနဲ့တခြားအရာကလွယ်မှာခြင်းကိုဖြစ်စေတတ်တယ်ယူတာလူတွေဒီဘက်မှာဟေလတဟေလတဆိုဂရိကို
ပညာစကားပဲပြောတယ်ပညာတက်ပဲရှာတယ်ပညာနောက်ကိုလိုက်တယ်ပညာတိုးပွားဖို့ပဲလစ်ချက်တယ်အသင်မြို့ကိုရောက်သွားပေါ်လူကအာရီတောင်ပေါ်မှာနော်ကျွန်တော်ထင်တယ်လေဆိုခရတီတပည့်တွေဒိုင်ဂျီနစ်တပည့်တွေအာရစ်တိုတယ်ရဲ့အစဉ်အဆက်တွေနဲ့စကားပြောရဟန်တူတယ်ဘာပြောလဲအသင်မြို့ကလူတွေကလာတဲ့ဧည့်သည်တွေနဲ့စကားပြောချင်းပညာအကြောင်းကိုဆွေးနွေးဖလှယ်ခြင်းကလွဲလို့ကျန်တဲ့အရာပြန်အချိန်မကုန်စေတတ်တယ်အဲ့ဒါအာရီတောင်ပေါ်မှာပေါ်လူကပြောသူတို့ကနားထောင်ထူးထူးဆန်းဆန်းဘာများကြားရမလဲလို့နားထောင်လာနော်အဲ့တော့ပေါ်လူကနောက်ဆုံးမှာဘာပဲပြောလဲဆိုအသက်ရှင်သေရာကနေရှင်ပြန်ထမြောက်တဲ့ယေရှုခရစ်တော်ရဲ့ဧဝံဂေလိတရားကိုပြောတာဟာလေလုယာသူတို့ဟာဘာလဲဟာဒါဆိုရင်တော့အာသေခြင်းကနေရှင်နဲ့အကြောင်းပြောတယ်ဆိုတော့ဒါနောက်ပတ်ကြတော့ပြန်နားထောင်မလေးတော့နောက်တစ်ခါကျရင်မင်းကိစ္စရောဆိုတော့သူတို့ကပညာတရားစကားထင်လို့လာတာအဲ့နှစ်ခုအဲ့နှစ်ခုနမိတ်လက္ခဏာနဲ့ပညာကျွန်တော်ပြောလိုက်မယ်ခရစ်ယာန်လောကအဲ့နှစ်ခုနဲ့ပဲပေါ်ပင်မှာပျော်ရွှင်နေကြတာအဲ့နှစ်ခုနဲ့ပဲနမိတ်လက္ခဏာနမိတ်လက္ခဏာနမိတ်လက္ခဏာဝေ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 ာတိုင်းခဏနေပြောက်သွားပြန်ပြီလိုက်တယ်ပညာပညာပညာဘွဲတခုမကျင်တဲ့သေးဘူးနောက်တခုဘွဲကတလုံးပြီးတလုံးတိုးလာတယ်တရားအချက်လည်းတခုပြီးတခုတိုးဖို့တော့ကောင်းတယ်ဝိညာဉ်သက်တာလည်းတခုတစင်ပြီးတစင်တိုးဖို့တော့ကောင်းတယ်ဘွဲကတလုံးပြီးတလုံးတိုးလာတရားအချက်ကဘာယုံမှမပေါက်ဝိညာဉ်သက်တာဘာယုံမှမပေါက်တော့ရင်ဆန်စကူကြံပိုက်ဝိငှလိုက်တော့အချင်းစရာဆိုမဟုတ်သေးဘူးမဟုတ်သေးဘူးဘွဲတစ်ခုပြီးတစ်ခုတိုးသလိုဝိညာဉ်ရလည်းတစင်ပစီတိုးတက်ပြီးတော့မှနှုတ်ကပတ်တော်လည်းတိုးပွားဖို့ကောင်းတယ်အာမင်တချို့ကနမိတ်လက္ခဏာဆူတောင်းရင်ဖြူဖြူပြပြနေနေဟောဝါမြင်တယ်ဘာမြင်တယ်ဟဲ့လားဟောဝါမြင်တယ်ဓာတ်မြင်တယ်ခွေးမြင်တယ်ကြောက်မြင်တယ်ဝက်မြင်တယ်မြောက်မြင်တယ်မှစသဖြင့်ပြီးတော့အဲ့ဒါတွေအမျိုးမျိုးအနှစ်အဓိပ္ပာယ်တွေဖွင့်ပြီးတော့ဟုတ်လားမဟုတ်လားလဲသူသူချာချာလဲမသိဘူးပေါ့လေ။ဟုတ်ရင်လည်းဟုတ်မှာတချို့ဟာလဲနော်။ဒါပေမဲ့နမိတ်လက္ခဏာရတာမကောင်းတာရပါကောင်းပါတယ်။သို့တော်ပြောခြင်းနဲ့နမိတ်လက္ခဏာပေါ်မှာအတ္တတာကိုတိဆောက်လို့မရအောင်။မရအောင်။ပညာပေါ်မှာလည်းအတ္တတာကိုတိဆောက်လို့မရဘူး။အဲပေါ်လူကတော့ယူရလူတွေကနမိတ်လက္ခဏာရှာတယ်တဲ့။ဟေလသလူတွေကပညာကိုရှာတယ်။အေးငါတို့ကတော့လောဝါကတိုင်မှာအသိခံတဲ့ခရစ်တော်ရဲ့အကြောင်းအရာဟောပြောတယ်။Hallelujah. လောဝါကတိုင်တရား तू ပြောတယ်เนาะအစမှာဗာလဲနမိတ်လက္ခဏာ ਨੇ ပညာနမိတ်လက္ခဏာဘယ်ရဖြစ်ဆိုတကောကနေဖြစ်တယ်လူကတကောရခြင်းတယ်လေတကောရှင်ဆိုရင်ဒါအထင်ကြီးတယ်လေเนาะကျွန်တော်လူမှုကွင်းရဲ့လေ social network ပေါ့ Facebook လေးတုံးတော့ Instagram လေးမှာဟိုဗာလဲနိုင်ငံခြားကလေအခုနာမည်ကြီးကြတယ်မျက်လက်လိုက်ပြတယ်လူလေမြင်းမြင်းမှာ ground ပါလေဟိုကန္နာတွေမှာလမ်းပေါ်မှာဟိုဆိုင်တွေမှာမျက်လက်လိုက်ပြတယ်လူနော်ဟာအော်နာနော်ဟာဟောလာလာအဲ့ဒါ Britain Got Talent တို့ American Got Talent တို့မှလည်းပြိုင်နေမျက်လေးလေးလားပြိုင်နေဟလားပြီးခဲ့တဲ့နှစ်ကတရုတ်လူမျိုးတယောက်ရသွားတာနော် Shylin ဟလားသူ့နာမည်ကနော် Got Talent မှာဖက်ချက်ကလေးနဲ့မျက်လေးပြတာအော်နေရောလူကဒါဓမ္မရမျက်လေးတကယ်တော့မျက်လေးကမျက်စိကိုလှဲ့တဲ့ဟာနော်သူရဲ့ပညာနဲ့လောက်တာတကောတော့မဟုတ်သေးဘူးတကယ်တကောချင်ဟတ်လောင်းဆိုပျောက်သွားတာတွေပါတယ်ဆိုလူတွေကဒါကမလုပ်တာလေအော်ဟာပေါ့လိုချင်တာပေါ့ရချင်တာပေါ့နမိတ်လက္ခဏာတကောကနေဖြစ်တယ်
ဒီဘက်မှာပညာပညာကတင်ယူလိုက်လေလာလိုက်လိုက်စားလိုက်လိုက်လို့ကိုမဆုံးတော့ကြောက်တငယ်ချင်းတယောက်ရှိတယ်ခုနှစ်ရှိသလား PDH လေးနှစ်တက်တယ်မကျေနပ်သေးဘူး MD ပြောင်းနောက်နှစ်နှစ်6နှစ်အဲ့ဒီကနေနောက်ထပ်သူက Master ဘွဲ့တစ်ခုထပ်တက်တာ8နှစ်အခုဒေါက်တာဘွဲ့ရချင်လို့နှစ်နှစ်တက်တာကျွန်တော်သူ့ကိုပြောတယ်ဘယ်ချိန်တရားဟောမှာလဲလို့ဘယ်ချိန်ဝိညာဉ်နေဖမ်းတော့မှာလဲလို့အဲ့လိုပြောလို့ဘွဲ့တွေယူတာမကောင်းလို့ကျွန်တော်ပြောတာမဟုတ်ပါဘူးကောင်းပါတယ်ဒါပေမဲ့ပေါ့လူကဒီလိုပြောတာငါတို့ကတော့တဲ့လဝကတ်တိုင်မှာအသေးခံတဲ့ယေရှုခရစ်တော်ရဲ့ကားတိုင်းတရားကိုဟောတယ်တဲ့ထိုတရားသည်ထိုเจ้าယာကယူဒာမျိုးသားထိမြွေလဲစရာတပားမျိုးသားမိုက်မဲခြင်းကြောင့်ဖြစ်တော်လဲသို့သောယူဒာလူဖြစ်စေဟေလသဂရိလူဖြစ်စေခေါ်တော်မူသောသူတို့၌နံပါတ်1ဖျားသခင်ကြီးတကူတော်လဝကတ်တိုင်းတရားက the power godပြာဒခင်တကောတော့တကောတော့အပြင်ဘာဖြစ်လဲနမိတ်လက္ခဏာဖြစ်တယ်ပြီးတော့ဘုရားသခင်တကောတယ်ဘုရားသခင်ပညာတော့ဒီပညာက understanding မဟုတ်ဘူးเนาะဒီပညာ logic ပညာမဟုတ်ဘူးဒီပညာသင်ယူတဲ့ပညာမဟုတ်ဘူးဒီပညာဘုရားသခင်ရဲ့ပညာ wisdom ဘုရားသခင်ပညာလူအတော်ဆုံးလူအတက်ဆုံးလူအထူးချွန်ဆုံးပါဆိုတာဘုရားသခင်အိတ်နေတဲ့လောက်ပဲရှိတယ်။အောက်မှာရေးထားတယ်အဲ့ဒီအိတ်ပဲ။ဘုရားသခင်တော်ပါတက်ပါဆိုဘုရားအိတ်လူတော်ပါတက်ပါတယ်ဆိုတာအတော်ဆုံးပါဆိုတာဘုရားအိတ်နေတဲ့လောက်ပဲရှိတယ်။ဒါနဲ့ပတ်သက်ပြီးတော့ရှင်ဟန်ခရင်ချာအခန်းကြီး9ရဲ့အဖြစ်ပြက်တစ်ခုကိုဝင်ခါကြင်ပါလေ။ရှင်ဟန်ခရင်ချာအခန်းကြီး9မှာယေရှုကယူဒာပွဲကိုခံတဲ့အခါဂျေရုဆလင်မြို့ကိုတက်တယ်။သခင်ပြဂျေရုဆလင်မြို့ကိုတက်လာတယ်။ဂျေရုဆလင်မြို့ကတကား12ပေါက်နဲ့ပြည့်စုံတယ်။အဲ့ဒီတကား12ပေါက်ထဲကသိုးတကား။နော်။အခုယေရှုခရစ်ဝင်လာတဲ့ဂျေရုဆလင်မြို့ထဲဝင်လာတဲ့တကားကတော့သိုးတကား။သိုးဆိုတာကျွန်တော်တို့သိတဲ့စံစာမှာယုံကြည်သူကိုပုံဆောင်တယ်။ယုံကြည်သူကိုသိုးလို့ပြောတယ်။အဲ့ဒီသိုးတကားဝင်လာတော့သိုးတကားအဝင်မှာရေကန်တကန်ရှိတယ်။ဘေးသေးတရရေကန်နဲ့အဲ့ဒီဘေးသေးတဲ့ရေကန်မှာတခါတခါကျရင်အချိန်တန်ရင်ဆိုတော့သူ့အချိန်သူ့အချိန်မှာကောင်းကင်တမန်ကဆင်းပြီးတော့အဲ့ဒီရေကိုလှုပ်ရှားတယ်။ဘယ်အချိန်လဲ notice မကဘူးတော့မကျညာဘူးတော့ကောင်းတမန်ရေနဲ့ဆင်းလှုပ်ရှားတာ။ဘယ်နေ့ဘယ်အချိန်ဘယ်နာရီမကျညာဘူးသူဆင်းကျင်တဲ့အချိန်ဆင်းတာကောင်းတမန်ဆင်းပြီးတော့ရေကိုလှုပ်ရှားတယ်။အဲ့ဒီရေလှောက်တာကိုမြင်ပြီးဒီကန်ထဲကိုရေလှုပ်တဲ့နေရာတွေကိုဝုန်းအရှင်ဆုံးဝင်နိုင်တဲ့လူကသူ့မှာရှိတဲ့အနာရောဂါအလုံးပြောက်တယ်။နမိတ်လက္ခဏာကြီးပဲ။တကူကြီးပဲအနာရောဂါအလုံးပြောက်တယ်။အဲ့ဒီရေကန်ပတ်ပတ်လယ်မှာကနားပြင်၅ဆောင်ရှိတယ်တဲ့။၄ဆောင်တောင်မလောက်ဘူးနော်။တဆောင်တိုးချက်တကယ်တော့၄ဆောင်ပဲရှိရမှာ။ထားလိုက်ပါတော့အဲ့ဒါတွေကဟိုဘက်ကိုဝိညာဉ်ရအနက်ဘက်ကိုသွားတခုဖြစ်မှာဆိုလို့၅ဆောင်။အဲ့ဒီ၅ဆောင်မှာ၃မျိုးရေးတယ်ဒီမှာတော့ထိုကနာပြင်တို့၌မျက်စိကံခြေမစွမ်းကိုယ်ပိန်ချောက်သောသူတို့မှစ၍အနာယောဂါဆွဲသောသူအပေါင်းတို့သည်ရေလှောက်ရှားခြင်းကိုမျောလင့်လျက်နေကြ၏အနာယောဂါဆွဲတော့ပျောက်ချင်တာဗောအဲ့ဒါကသူပြဿနာတက်နေတာသူနေမကောင်းမချမ်းပါဘူးဘာနေမကောင်းလဲခန္ဓာနေမကောင်းတာဘာမချမ်းပါလဲခန္ဓာမချမ်းပါဘူးမျက်စိကံနဲ့တချို့ကတချို့ကခြေမစွမ်းစွာလမ်းလျှောက်နိုင်ဘူးတချို့ကကိုယ်ပိန်ချောက်ဘာယောဂဖြစ်လဲတော့မသိဘူးပေါ့အနာယောဂစွဲကြတဲ့သူတွေအဲ့ကနားပြင်ငါးဆောင်မှနေတယ်ဘယ်မှမသွားရဘူးလွတ်သွားမှဆိုလို့ဘယ်မှမသွားရဘူးကျွန်တော်ထင်တယ်ညအဲ့လေဖြောင်းဖြောင်းအဲ့နိုင်မှာမဟုတ်ဘူးညသကောင်များကောင်းရင်တမရေလာလှုပ်ရှားမလားအရင်ဝင်ချင်တာဟုတ်အရင်ဝင်ချင်တာအဲ့ဒီလူတွေကရေလှောက်ရှားခြင်းကိုမျောလင့်လျက်နေကြ၏သူတို့မျောလင့်ပြီးအသက်ရှင်နေတာဗါလဲနမိတ်လက္ခဏာနမိတ်လက္ခဏာကိုမျောလင့်နေနမိတ်လက္ခဏာအပြင်သူတို့အနာရောဂါငြိမ်းမယ်လို့မျောလင့်နေအဲ့ဒီပုံမှာယက်တီတဲ့စောင်းစားနေတယ်ဘယ်မှမသွားရဘူးဝိညာဉ်ရေးရမှာမိမိကိုယ်တိုင်ဖျားတွင်တဲ့ဝိညာဉ်တော်တွင်တဲ့အရာကိုမမြင်တတ်မမြင်နိုင်မမြင်သေးတဲ့နှုနယ်သောနှုနယ်တယ်ဆိုတာကအချိန်နဲ့မဆိုင်ဘူးနော်ဝိညာဉ်ကနှုနယ်တယ်ဆိုတာလေပြောင်းလဲလာတာကရင်ချင်းရတဲ့အချိန်ကာလကြာတာမကြာတာနဲ့မဆိုင်ဘူးအသက်ကြီးတာငယ်တာနဲ့မဆိုင်ဘူး
တချို့ကပြောင်းလဲတာ20ရှိပြီ30ရှိပြီအခုဒီဝိညာဉ်ရကလေးဒါမျိုးတွေရှိတယ်မပြင်တတ်ဘူးမတွေးတတ်ဘူးနှုတ်ကပါတော့ခံယူတာအားနေတာပေါ့နှုတ်ကပါတော့စားတောက်တာအားနေတာပေါ့ဝိညာဉ်ရေးရကျင့်လဲတာအားနေတာပေါ့သွားလာတာနော်တချို့ကဝိညာဉ်ညံနှုတ်ညံနှုတ်တယ်တမန်ရှင်ဘောလူကဒီရအောင်ပြောတယ်မင်းတို့ကအချိန်တန်ပြီတဲ့ဆရာဖြစ်တော့ရောက်တဲ့နဲ့ဒါပေမဲ့ဇာတိပဂတိသဘောမှာပဲကျင်လေတဲ့အတွက်အခုအထီးသူငယ်လို့ဖြစ်နေတဲ့အတွက်မင်းတို့ကိုကြေခဲတဲ့အစာမကျွေးနိုင်ဘူးနှုတ်ပဲတိုက်နေရအချိုပဲကျွေးနေရရင့်ချက်ချင်းကြီးထွားခြင်းရအချိန်နဲ့မဆိုင်ဘူးအတ္တတာတိဆောက်ခြင်းနဲ့ပဲဆိုင်တာဖြစ်တယ်ဆိုတော့တချို့ကမမြင်နိုင်ဘူးနောက်ကဘတော်အလင်းကိုမတွေ့ဘူးဝိညာဉ်ရေးရမတွေ့ဘူးမမြင်ဘူးဘယ်မှမသွားနိုင်ဘူးကနာပြင်မှာပဲခုံနေရတယ်တချို့ကခြေမစွမ်းလမ်းမလျှောက်နိုင်ဘူးเนาะသူများထူမှတွဲမှပို့ပေးမှဆိုတော့လမ်းမလျှောက်နိုင်တော့သူဝိညာဉ်ရေးရမတန်စွမ်းတော့သူဝိညာဉ်ရေးရမလျှောက်လန်းနိုင်တော့မလျှောက်လန်းတတ်တော့သူကောက်ကိုဆူတောင်းမရဘူးလို့သူထင်လားမသိဘူးဆရာဆူတောင်းမေးမှပြည့်စုံမယ်လို့တချို့ကထင်တတ်တယ်ဒါလည်းဟိုမျောလင်းတာကောင်းပါတယ်ဒါပေမဲ့မဟုတ်ဘူးဒါကိုတိုင်ခရစ်တော်အတွင်းမှာအသက်ရှင်နေတဲ့ရှောက်လန်းရမှာတချို့ဝိညာဉ်ရပိန်ချောက်နော်ကိုပိန်ချောက်ပိန်ချောက်အားပဲရှိမလဲနော်အမရှိတော့ရပြပြရေးဆိုရင်သူကသူပဲရှုံးမှာခဏခဏနော်တပုံးပုံးသူပဲလဲမှာစုံစမ်းနောက်ဆက်ချင်းကြုံလာရင်လောကရန်ခက်ခဲအတားဆီးကြုံလာရင်ဘိုင်းကနေဘိုင်းကနေပဲစကားလေးတစ်ခွန်းနဲ့လဲစိတ်ပြတ်တတ်တယ်အကြောင်းအရာတစ်ခုနဲ့လဲလဲပြိုတတ်တယ်ဝိညာဉ်ရအမရှိမတန်ဆွမ်းပိန်ချုပ်အဲ့လူတွေရလေဘဲမှမသွားနိုင်ဘူးကနာပြင်မှာပဲနေတယ်သူတို့ဘာမျောလင့်နေလဲဆိုရင်ရေလှုပ်ရှားခြင်းနိမိတ်လက္ခဏာပဲမျောလင့်လူတယောက်ရဲ့နားမှာရောက်နေတယ်ဘသူတွေခေါ်လာလဲတော့မသိဘူး38နှစ်ရှိပြီလက်ချေသေးပြီးတော့မှတုံးလုံးနေတော့သူမလုံနိုင်မရှားနိုင်မသွားနိုင်မလာနိုင်38နှစ်အဲ့ဒီရေကန်နားမှာ38နှစ်တော့ဟုတ်အောင်မတူပါဘူးเนาะသူယောဂါဆွဲတာ38နှစ်ရှိပြီအဲ့နားတော့ဘယ်ချိန်ရောက်လာလဲတော့မသိဘူးကြာပြီတဲ့သူကလည်းအများနည်းတူပဲဒီရေလှုပ်ရှားခြင်းကိုမျောလင့်နေတယ်38နှစ်ဆိုခင်ဗျစဉ်းစားကြည့်ပါသူ့မွေးကလေးရလို့မပြောဘူးเนาะဒီကျန်းစာမှာဒီလူကမွေးကလေးရမပြောဘူးဘယ်ချိန်မှဘလို့ accident ဖြစ်ပြီးတော့ဘာယောဂါဖြစ်ပြီးသူကအဖျားကြည့်လို့တက်လို့လားဒါမှမဟုတ်တစ်ခုနဲ့တိုက်မိလို့လားဘာဖြစ်လို့လဲမသိဘူးပေါ့เนาะလက်ချေသေးတုံးလုံးနေမလှုပ်မရှားနိုင်တဲ့လူ38နှစ်မွေးကလေးရမဟုတ်ဘူးအသက်5နှစ်မှလားအသက်10နှစ်မှလားအသက်2နှစ်မှလားနနသားဖြစ်ရင်တော့မှသူ့အသက်က40ရှိပြီနော်။ဆိုရင်ဘဝအသက်တာတဝက်လောက်ကအသက်ရှင်လျက်နဲ့တည်နေတယ်။ဒါမျိုးတွေရှိတယ်နော်။အသက်တာထဲမှာအသက်ကတော့ရှင်နေတယ်။ခန္ဓာသက်လည်းရှင်နေ၊ကရင်ချင်းစိတ်ချမှုရဝိညာဉ်သက်လည်းရှင်နေ။ဒါပေမဲ့အသေးလိုပဲမလှုပ်ရှားနိုင်ဘူး။ဖျားကြောင့်မနေ့ကြိုးစားပြီးလာတာ။လာမတငယ်ချင်းနဲ့တွေ့ရင်ဘာမလာတော့တာဆလာကြီးဖြစ်သွားရင်လေတက်ရလွန်ပါသွားအောင်မလို့ရှားနိုင်တော်တော်ခက်ပြင်းပြင်းမမကျိုးစားရုံးကန်နေရတာသူခင်ဗျာမဖျားချောင်းရောက်ဖို့တော့အများကြီးတချို့လည်းအကျင့်ပါလို့တွေ့ရင်ပြတဲ့ဒိဝင်နေကြဘဲမှသွားစရာမရှိဘူးနော်ဆိုတော့အကျင့်ပါနဲ့ဖျားချောင်းရောက်လာဒါမျိုးလေးတွေအသက်ရှင်ဟန်ရှိတော်လဲတည်နေတယ်သူဘဝတက်တာ38နှစ်ဘာနဲ့ပဲအသက်ရှင်လဲညီးတွားခြင်းနဲ့ပဲအသက်ရှင်တာဗောညီးတွားနေရစိတ်ပင်မယေရှုကတွေ့တယ်ဒီလူယေရှုကတွေ့တယ်ယေရှုသိတယ်တဲ့ဘာပြောလဲရေကနာမှာရှိအပိုင်ငယ်6ထိုသူသည်တုံးလုံးနေသည်ကိုယေရှုမြင်တော်မူ၍ကြာလပြီဟုသိတော်မူလင်သင်သည်ကျမ်းမာခြင်းသို့ရောက်လိုသလိုဟုမေးတော်မူ
ကြာလာပြီဆိုတာကိုယေရှုကသိတယ်တဲ့ယေရှုမသိလို့မဟုတ်တော့သိတယ်နော်သိသိနဲ့မေးတယ်ဘာလဲသင်သည်ကျမ်းမာခြင်းတို့ရောက်လို့တော့ဘာမလို့ပြောရင်စကားပြေနဲ့ပြောမင်းကျမ်းမာခြင်းလားပေါ့မင်းနေကောင်းချက်လဲမင်းနာရောဂါပျောက်ခြင်းလားပေါ့အဲ့ဒါယေရှုကမင်းနေစရာလားစဉ်းစားကြည့်တော့လေဟာယေရှုကလည်းတော်တော်ရှစ်တယ်ကွာလို့နော်ဒီလူကဒီနားမှာနေတာ तू သိတယ်လဲပြောတယ်တည်ရေကန်လာလှောက်ရှားဖို့လာစောင့်နေတာလေကျမ်းမာခြင်းလို့လာနေတာပေါ့အဲ့ဒါယုံမေးရသေးလားလို့စဉ်းစားစရာပဲမဟုတ်ဘူးနော်ကျွန်တော်တို့အတွင်းတဲ့ကဖျားကိုဆာငတ်တောင်းတတော်ဆန္ဒဖျားလိုချင်တယ်အာမင်ဟယ်လိုအာမင်တောင်းတသောဝိညာဉ်ကိုရောင်ရဲစေ၍မွတ်သိသောဝိညာဉ်ကိုလည်းကောင်းသောအရာနဲ့ပြည့်စေတယ်ကျွန်တော်လေတန်ရှင်သောဝိညာဉ်တို့ရဲ့ဘိသိက်ဂျေစုတန်ရှင်သောဝိညာဉ်ရဲ့ပါရိဇန်တန်ရှင်သောဝိညာဉ်ရဲ့အလေလာတွေကိုအိုးရင်သီအိုရီရလက်ခံတယ်နော်သီအိုရီရလာကြမ်းကြောင်တဲ့တဲ့ကြမ်းဆိုင်မှာလည်းကြမ်းကြောင်လည်းသီအိုရီရသင်ပေးဒါပေမဲ့လက်တွေထဲမှာလက်မခံဘူးဟိုးရင်တော့တက်ကရ2000ဟိုဘက်တုန်းကလွန်ခဲ့တဲ့19နှစ်နဲ့20လောက်ကနော်အဲ့လေဆွတ်တောင်းပေးအခုဒီမှာလို့ပေါ့နော်အများကြီးကျောင်းကျုံနဲ့ conference တွေသွားတဲ့နော်အာသင်တန်းတွေသွားတဲ့ရတူလေးအာသွားနားထောင်တရားဟုတ်ချက်တွေနိုင်ငံဆရာကြီးတွေလာဗာညာဗမာကြီးမှာနော်အဲ့ချင်းတော့ဆိုရလို့ပေါ့ရှေ့မှာဆွတ်တောင်းဖို့ရှေ့လာပါဆိုရင်လေဒီထဲမှာဘာတွေးဘာစင်ကြေးပေးလဲသလားမင်းဖျားဝိညာဉ်တော်လို့ပြောရင်တရှင်သောဝိညာဉ်တော်လှုပ်ရှားတယ်လို့ပြောရင်ရှေ့လာမှာငါ့ကိုတို့ထိမလားငါနေတဲ့နေရာလာဝိညာဉ်တော်လာတို့ထိရမှာပေါ့ခက်တည်တည်ကိုနေတဲ့နေရာမှာတကယ်တော့အဲ့ဒါမှန်မှန်နာအဲ့ဒါမှန်မှန်နာတကယ်ရတော့နောက်ပိုင်းမှာသဘောပေါက်လာတယ်ကျွန်တော်အာမဟုတ်ဘူးပဲလို့ဒါကမှန်တယ်ကျွန်တော်သီအိုရီပဲလက်ခံတာသီအိုရီလက်ခံပြီးတော့လက်တွေ့လက်မခံတဲ့ခါကျတော့အမျိုးမျိုးစင်ကြယ်တွေရှောက်ပေးတာလေဝိညာဉ်တော်ကအဲ့ပုပ္ပိရှင်ပဲလှုပ်ရှားမှာလားကွာဒီအခန်းမှာနောက်ဆုံးထိလှုပ်ရှားရမှာပေါ့တကယ်ဝိညာဉ်တော်ဆိုရင်မင်းလက်တင်မလာကွာငါနေရာလဲလာပြီးတော့ငါလဲငါလှုပ်ချင်တယ်လေခါတောင်းမယ်လှုပ်ချင်တယ်လှုပ်ပါလာပါတိထွေးပါဆိုတော့ဒါမဟုတ်ဘူးเนาะလူရဲ့အတွင်းဓာတ်ခံမှာကြောခြင်းပဲအတွင်းတဲ့ကဆံငတ်တောင်းတခြင်းကိုမေးတယ်လှုပ်ချင်တယ်တင်သည်ချမ်းမချမ်း तू သိတယ်မသိလို့မဟုတ်ဘူးเนาะဒီစကားသိသိနဲ့မေးတာ तू ထဲကထွက်လာမယ်အရာကျမချင်းတော့ရောက်လို့တော့ဟိုကဲခင်ဗျားကျွန်တော်မေးမယ်ခင်ဗျားကမေးပါဘလို့ဖြစ်မလဲရေရိုးလေးပါပါလေဟုတ်ကဲ့ကောတော့ကျွန်တော်ကျမချင်ပါတယ်ပေါ့ဒီလိုပြောပါလေ तू ကျမပေါ်လာစောင့်နေတာဟုတ်တယ်မတီလူဖြေတာဒါမှဒီလိုမဖြေဘူးဘလို့ဖြေလဲနာတော်သူကလည်းတခင်ရေလောက်ရှားတော့ခါနံပါတ်1ရေကန်တဲ့တော့အကျွန်ုပ်ကိုသွင်းထားမိသူမရှိပါနံပါတ်1နံပါတ်2ကအကျွန်ုပ်သွားစဉ်တွင်အခြားသောသူသည်အကျွန်ုပ်ရှေ့မှဝင်တတ်ပါတီဟုလျှောက်၏ဒီပုဂ္ဂိုလ်မျောလင့်နေတာဒီပုဂ္ဂိုလ်အပြေရှာနေတာဒီပုဂ္ဂိုလ်လိုက်နေတာအချက်သုံးခုအချက်သုံးချက်နံပါတ်1အချက်ကဘာလဲဆိုရင်ရေလှုပ်ရှားခြင်းရေလှုပ်ရှားခြင်းတီဟုသောနမိတ်လက္ခဏာထူးဆန်းအောဘွေသောနမိတ်လက္ခဏာအဲ့တော့သူကမျောလင့်နေတယ်စောင့်နေတယ်နံပါတ်1နံပါတ်2အဲ့ဒီနမိတ်လက္ခဏာတွေကိုသူ့ကိုခေါ်သွားပေးမယ်ခေါ်သွားပေးမယ်လူသူဘယ်သူကအမိပြုတ်နေလဲဆိုရင်ဘိုလ်ပြုတ်နေလဲဆိုရင်လူကိုဘိုလ်ပြုတ်နေတယ်လူကိုအမိပြုတ်နေတယ်အဲ့ဒါနမိတ်လက္ခဏာမျောလင့်တဲ့လူတွေအများစုဒီလိုပဲကျောင်းအန်တီတယောက်ရှိတယ်မြေရန်ဆူတောင်းခိုင်းဖုန်းနဲ့ဖြစ်ဖြစ်ဆူတောင်းခိုင်းနေသူ့ရဲ့အရောင်ဆူတောင်းခိုင်းနေဆူတောင်းပေးတယ်တော်တဲ့နမတဏ္ဍာရီတော်တင်ပြောသေးတယ်ဝင်တက်သိခံသေးတယ်အဟိုးရင်စကားစားတွေ့ကားစားဆူတောင်းပေးသူတို့သူကဟာမလေးသူအိမ်မှာခရစ်မတ်ဆိုရင်သူ့အမျိုးသားအရင်တော့အရာရှိကြီးအစိုးရအရာရှိကြီးဌာနတစ်ခုကအပင်စင်ယူပြီးအခုနောက်ပင်စင်ပြီးတော့သူဟို NGO တစ်ခုမှာ volunteers လုပ်တယ်သူကပညာနဲ့ပတ်သက်တဲ့ဟာပေါ့ထားလိုက်ပါတော့အခရစ်မတ်ရောက်တော့ခရစ်မတ်ပွဲလုပ်ပေးတယ်ပေါ့သူကနော်သူလက်အောင်ငယ်သားတွေအာသူအိမ်မှာအရင်တော့ဝင်ထွက်တဲ့လူတွေတရာနီးပါးတော့နော်ဝင်နာအားရတွေမယုံကြည်သူတွေအဲ့ဒါခရစ်မတ်ပွဲလုပ်ပေးတယ်အကြောင်းပြပြပြီးတော့ဆရာတယောက်ခေါ်ပြီးတော့အာအင်္ဂလီခေါ်ခိုင်းဟောစီလားအဲ့တနေ့တော့ကျွန်တော်ခေါ်သွားဟောသူတို့ကမိသားစု၄ယောက်သမီးလေးကနိုင်ငံခြားမှာသူတို့နဲ့အတူသားလေးနေတယ်သားတယောက်နေတယ်ဒီနေ့စတောင်းခိုင်းတာသူတို့သားမိသားဖား၃ယောက်သူစတောင်းပေးတယ်သူစတော့ဝင်းနေတော့ဖို့ပြတယ်တော်တော်လေးလုံးရှာချာဝိညာဉ်တော်ကောဆောင်သွားတော့ဆိုတော့ကျွန်တော်ဘလောက်ကြံမှမသိဘူး။ဩစတောင်းပေးပြီတော့လေဖော်ပြတယ်ရပြောပြရကျွန်တော်ကသူဘာမှမေးခင်ထိုင်ပြီးတော့မှဘုရားသခင်စကားပြောတယ်လို့ဆိုတော့ငါအားရရဒါအားရရကျွန်တော်ကမသိဘူးတို့ရဲ့အကြောင်းအဲ့အန်တီရဲ့အကြောင်းကိုနောက်မှကျွန်တော်နဲ့သူကျွန်တော်မိတ်ဆက်ပေးတဲ့ဆရာပြောပြတာအဲ့အန်တီကဘာစိတ်ဝင်စားလဲဆိုတော့အခုလိုပဲသူကနမိတ်လက္ခဏာစိတ်ဝင်စားတာ
ဆူတောင်းပေးပြီးရင်သူကအမြဲတမ်းမေးတတ်တယ်ဆရာဘာမြင်လဲဟင်ဆိုအမြဲတမ်းမေးနော်ဘာမြင်လဲအဲခါတော့တို့မေးလို့မဟုတ်ဘူးကျွန်တော်လည်းတို့အကြောင်းမသိဘူးဘုရားဖော်ပြတဲ့ဟာကိုပြောတာကျွန်တော်ကပြောပြီးတော့ဆူတောင်းပေးတာဟာသူခွားရရနောက်ကျန်လဲသူကလှမ်းခေါ်လှမ်းခေါ်သွားတော့ကျွန်တော်တကူးတစ်ခါသွားနဲမှာနော်တကူးကသူကဆူတောင်းပေးဆူတောင်းပေးလက်တယ်ဆိုတော့နောက်ကျန်သူတယောက်တည်းရှိနေသူခင်မွန်းတယ်နဲ့ตาရောက်မှနေတာရောက်မှနေတော့သူဆရာလည်းလဲဆူတောင်းပေးသူဟိုဟာအိမ်မှာနေတဲ့လူတွေနဲ့ပေါ့လေအပြင်သူဘာမြင်လဲဘာမြင်လဲဆိုတော့တစ်ချိန်နှစ်ချိန်လောက်ကြာကျွန်တော်ပြောတာဘာမြင်လဲဆိုတော့ဘာမြင်ဘူးလို့ဟုတ်တယ်ကျွန်တော်မြင်မှမမြင်တာမမြင်တော့မမြင်ဘူးပြောတာပေါ့သုံးချိန်လောက်သုံးချိန်သူခေါ်တယ်ဆူတောင်းတယ်ဆရာဘာမြင်လဲဘာမှမြင်ဝင်တယ်လို့ဟမ်ဆရာဘာမှမြင်ဘူးလားတဲ့ဟုတ်တယ်လေဘာမြင်ဘူးလို့နောက်ပိုင်းမခေါ်တော့ဘူးသူကနော်တခါတခါဖုန်းဆက်လာတခါတခါတော့ဖုန်းဆက်လာဖုန်းလေးကကျွန်တော်ပြောနောက်မှာကျွန်တော်ဟိုသူကျွန်တော်သူနဲ့အကြောင်းမိတ်ဆက်ပြတယ်ဂျာရဲရဆရာအရင်ရင်းနေတာညီကိုလို့အဲ့ဆရာပြောတယ်ဆရာမြင့်ဆိုတယ်အန်တီမခေါ်တော့ဘူးမလားဆရာမခေါ်တော့ဘူးဆရာလို့ဘာပြောလို့လဲမသိတော့ဘယ်ခေါ်တော့မလဲဆရာမြင်မှမမြင်တာလဲသူကဟာဘာပြောတော့လဲဆရာပြောမှအောင်ဆိုမဟုတ်ဘူးတဲ့အဲ့အန်တီကဒီလိုဒီလိုနဲ့ဆိုအာဆရာလည်းသိနေမှမပြောဘူးပြောတာပေါ့ကျွန်တော်လဲတဲ့သူတို့ကတော့သူတို့လည်းကတော့အမျိုးလိုဖြစ်နေတာဟုတ်နော်ပြောတာပေါ့တော့ကျွန်တော်လဲတဲ့အဲ့တော့သူကမြင်တဲ့ဆရာတွေပဲခေါ်တာအဲ့တော့မြင်တဲ့ဆရာကြီးပဲခေါ်တော့အမြဲတမ်းခေါ်အောင်ဆိုရင်ဆရာကလည်းမလုပ်လဲဘာဖြစ်လဲအမြဲတမ်းမြင်နေတာပေါ့သူကလည်းမမြင်လဲမြင်မြင်လဲမြင်ကုန်တော့မဲမဲလဲမြင်ဖြူဖြူလဲမြင်သူကလင်းလင်းလဲမြင်ဝဝလဲမြင်အားလုံးမြင်တယ်ပဲအဲ့မြင်နေမြင်နေမြင်နေပြောလွဲသွားပါလေဟောလာကောင်းကင်ဘုံဖျားကခမီးတော်ကောင်းကင်အဖကသူရဲ့ပဂတိအဖြစ်တော်ကိုထင်ရှားဖို့တားတော်ကိုလွှတ်လိုက်တယ်။တားတော်အားဖြင့်ကောင်းကင်အဖရဲ့သဘောတဘာဝကိုမြင်တွေ့ခံစားရပြီးထိုတားတော်ယေရှုခရစ်သည်ကားတိုင်းမှာလောကမှာ33နှစ်ခွဲအသက်ရှင်များစွာသောနှင်းမလက္ခဏာကိုပြနောက်ဆုံးအကြီးမြတ်ဆုံးနဲ့နောက်ဆုံးရည်ချက်ဖြစ်တဲ့ကားတိုင်းပေါ်တဲ့အသေးခံမြောက်နှံရှင်ပြန်ထမြောက်ပြီးထိုသခင်ရဲ့ထမြောက်ခြင်းတကောတသက်ဖြစ်သောနှုတ်ကပတ်တော်တန်ရှင်မဝိညာဉ်တော်အပြင်ကျွန်တော်တို့ပေးထားတယ်။ဘယ်အရာကတာ၍ထူးမြတ်တဲ့အရာဖြစ်လေဦးမလဲ။ယေရှုသရှင်နေတဲ့အဲ့ဒီသရှင်နေယေရှုကကျွန်တော်အတွင်းမှာဝိညာဉ်အပြင်ချိန်ဝတ်တယ်။ထိုးဝိညာဉ်တော်ကကျွန်တော်တို့ကိုအဲ့ဒီကားတိုင်းပေါ်၌အသေးခံတော်မူသောကားတိုင်းတရားကိုပြသတာ။ဟာလေလုယာ။တရားထူးမြတ်ဆုံးသောအရာဒီအရာကဖခင်ရဲ့ပြည့်စုံခြင်းတည်းဟူတော့တကူဖြစ်တယ်။ဒီလူပြန်ဖြေတဲ့ကိုရောရေလောက်ရှားသောအခါနံပါတ်1သူမျောလင့်တာဗာလေနမိတ်လက္ခဏာညီကိုဘာမှနမိတ်လက္ခဏာပေါ်မှာတက်တောက်တိဆောက်လို့မရဘူးလူတယောက်ကစိတ်မချမ်းသာလူတယောက်ကအနာရောဂါဖြစ်နေတယ်လူတယောက်ကစိတ်ဒေါသရောက်နေလူတယောက်ဒုက္ခရောက်နေတယ်လူတယောက်ကခက်ခဲပြဿနာတက်တယ်အဲ့ဒီရောက်ကောင်းဆလင်းလို့မှာနှုတ်ကပတ်တန်တိဆောက်အောင်မှာဖြေရှင်းရမှာနှုတ်ကပတ်တော်နဲ့ဖြေပေးရမှာဆွတ်တောင်းပေးရမှာအရာမဟုတ်ဘဲနဲ့အခုပဲလက်တင်ပြီးတော့ဟာ6လောင်းအုံတိုင်းခွန်းရခုပင်ပြူတော်မူပါတန်ရှင်သောဝိညာဉ်တော်ဝိညာဉ်မိအားပါညာနဲ့ဆိုပြီးတော့ကျွန်တော်တို့လေဟိုဗမာမှာရှိတဲ့ဘိန်းတော်နဲ့လေအနာယောဂါကိုလေစေးမီတူနဲ့ကုတာနည်းနည်းတော့ပြောပြစေကျွန်တော်နော်တချိန်လုံးနမိတ်လက္ခဏာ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 ပဲမျောလင့်ပြီးနမိတ်လက္ခဏာပဲလောက်တဲ့လူကလေစေးမီတူနဲ့ကုတာယောဂါစိမျက်ကိုမရှာဘူးယောဂါရဲ့တတန်းကိုမကြည့်ဘူးအဖြစ်ရနမိတ်လက္ခဏာမှာလို့လို့ ਨੇ no သင်ဘဝအခက်ခဲပြဿနာဒုက္ခသင်ရဲ့ကျမ်းမာခြင်းအတွေ့အဖြစ်ဟာနမိတ်လက္ခဏာမှာမဟုတ်ဘူးအခုကြားရကျွန်တော်ရန်ကုန်မှာလေပြီးခဲ့တဲ့တကြံလားမသိဘူးကျောင်းလေးရန်ကုန်မှာတင်တန်းလုပ်တယ်ငါကျောင်းပြီးခဲ့တဲ့ကြံတော့နေရာနှစ်ခုပြေးရဟိုဘကိုးကမက်ထရစ်ချက်ချတယ်သူတို့ကအများရန်လောက်တော့ကျွန်တော်ခေါ်တတ်တယ်ကိုတွေကိုဒီနေ့လည်းခေါ်တော့ရန်ကုန်မှာလည်းကျွန်တော်အသင်းတော်အနေနဲ့အာရန်ကုန်မြို့တွေကလူတွေအတွက်သင်တန်းလုပ်တော့နောက်နှစ်နေရာပြေးတော့သတင်းကြားတယ်ဗာလဲတရားဟောပြီးတော့နှုတ်ကပတ်ဝင်ငါပြီးတော့ဘုရားသခင်ထောက်ပံ့မယ်မဆမ်းမယ်ဆိုပြီးတော့နမိတ်လက္ခဏာနော်ဘုရားသခင်ဖြည့်ပေးမယ်နမိတ်လက္ခဏာကဲယူလာခဲ့ပတ်စံတွေယူလာခဲ့တယ်ဒီရှိမှာပတ်စံတွေလာထားပတ်စံတွေပျံပျံပြီးတော့လက်တင်နဲ့ပတ်စံတွေတိုးပါမယ်တယ်ဆိုပြီးတော့ပတ်စံထဲမှာပတ်စံတွေတိုးတယ်ဆိုပါလားသူများတွေပြောတာကိုတော့မမြင်ဘူးနည်းနည်းလေးတော့ကြားလိုက်တယ်ဟိုဗီဒီယိုဖိုင်လေးကလစ်လေးတင်လိုက်တဲ့အတွက်အစဆုံးတော့မဟုတ်ဘူးနည်းနည်းလေးကြားလိုက်တယ်ပြီးတော့ဖုန်းနဲ့ယူလာတဲ့ဖုန်းပေတွေတိုးမယ်တဲ့နော်ဖုန်းနဲ့ယူဆိုတော့ဖုန်းတယ်လီဖုန်းတွေရှေ့မှာချထားတယ်တဲ့ဆိုတော့အဲ့တယ်လီဖုန်းတွေမှာဖုန်းပေတိုးတယ်ဆိုတော့ဟာဘလို့တိုးတာလဲဘလို့တိုးမလဲလို့နော်တယ်လီဖုန်းအော်ပရေတာတွေရဲ့ဒီဆာဗာတွေကဘလို့များဖြစ်ကုန်မလဲလို့စဉ်းစားတာတိုးတယ်တဲ့
တကယ်တိုးရင်တော့အလုံးမလုံးနေတော့ဘောအလုံးလည်းကြိုးစားလုံးနေတယ်ဆုလည်းတောင်းမနေနဲ့ဟီယိုလိုပဲအိုက်ဆီယာနာမှာပဲအမြဲတမ်းသွားရတော့ပစံကိုရင်သားလေးပစံဟေးပြန်ဆရာဆုတောင်းပေးပါလက်လေးတင်โอเค1 2 go အချလောင်းဆိုလားဒူလာဖုန်းဝေကုန်ပြီဆရာဖုန်းပေးလေးဆိုတော့သူလည်းလောက်လို့ဆရာမလို့တကယ်ဆိုအဲ့ပစံသူ့ပစံကြီးပဲသူအမြဲတမ်းလက်တင်ပေးဆုတောင်းနေလားတိုးလာမောစေမီတူဒါပေမဲ့လူအရာကိုပြောတယ်နော်အော်ဆရာလူအရာကိုပြောတယ်လူအရာကိုထင်ကြည့်တာဟုတ်တာမဟုတ်တာအခါအကုန်လုံးသူ့လူတွေတချို့ဟုတ်တယ်ကျွန်တော်နားနဲ့ဆက်ဆက်အဲ့ဒါတော့တန်လင်းမှာနှခါရှိပြီအဲ့နေရာကျွန်တော်နှစ်ပတ်ခေါ်လို့ကိုဝင်တော့ဒါကနေပဲအဲတပတ်တုန်းကသွားဝင်ငါတာအဲ့ဒီလူကတသက်ခံတာအဲ့တန်တန်းသွားတက်တယ်အဲ့တန်းသွားတက်ပြီးတသက်ခံတာသူကတော်တော်များများတော့ပြောတယ်တိုးတယ်လို့ပြောတယ်ကျွန်တော်တော့မတိုးဘူးတဲ့ကျွန်တော်ပစ္စည်းကြီးမှလည်းမတိုးဘူးတဲ့ကျွန်တော်ဖုန်းပေမှလည်းမတိုးဘူးတဲ့ဒါပေမဲ့တိုးတယ်တဲ့ဘလို့တိုးလဲဆိုရင်အဲ့တင်တန်းနေပြန်လာတဲ့တညင်မှာပေါ့နော်အဲ့ဒါထမင်းသွားစားတာ तू အဲ့မှာဘေးမှာအဲ့တင်တန်းထဲမှာပါတယ်2ယောက်3ယောက်လည်းပါတော့4ယောက်လားမသိဘူး तू ထမင်းစားကြတာတယောက်ကို तू က1000လား1500လားကြမှာပေါ့နော်ဆိုတော့မရှိဘူးလား तू ထဲမှာပစ္စည်းအဲ့လောက်မရှိဘူးတဲ့စားပြီးမှသတိရတာပေါ့ဒါပေမဲ့အဲ့မှာထမင်းဆိုင်ထဲမှာ तू နဲ့တိတယ်အတိတယောက်တွေ့တယ်တဲ့ပြတော့ဟာဘေးပြန်လာလားအဲ့ဒီလိုလိုပဲပေါ့နော်ကျွန်တော်တို့အာတင်းတန်းချမ်းစာတန်းတော့တက်ပြီးပြန်လာတာတို့လို့ဆိုသူ့တက်တဲ့ခန္ဓာနဲ့တဲ့အဲ့လူကဟာသူမျိုးမရှင်းနေမရှင်းနေကျွန်တော်ရှင်းလိုက်ပြီလို့ပြောတယ်တဲ့ကျွန်တော်အဲ့ဒီနီလာပြန်တိုးတယ်တဲ့ဒါတော့လက်ခံတယ်လက်ခံပါတယ်တစ်ဖက်တလန်းနေဒါမှပတ်စံကြီးကိုသွားချတာအဲ့ပတ်စံနဲ့ဘာပတ်စံဟုံးဆိုတိုးလာတယ်လို့ဖုန်းသွားချဖုန်းတဲမှာဖုန်းကတ်တဲမှာဟိုဖုန်းပေတိုးလာတယ်လို့တော့နည်းနည်းတော့နည်းနည်းတော့တစ်မျိုးပဲနော်တစ်မျိုးပဲနားထောင်ရတာသူပြောတဲ့ပုံစံကတော့လက်ခံနိုင်ပါတယ်အဲ့လိုပြောလို့ဖျားကမတက်နိုင်ဘူးလို့ကျွန်တော်ပြောချင်တာမဟုတ်အရာလုံးတက်နိုင်တယ်ဖျားကအဲ့ဒါထူခဲ့တဲ့အရာလည်းတက်နိုင်တယ်နော်ဒါပေမဲ့နမိတ်လက္ခဏာနမိတ်လက္ခဏာနမိတ်လက္ခဏာနဲ့ပဲသွေးဆောင်ပြီးတော့လူတွေကိုနမိတ်လက္ခဏာထဲမှာယူသွစ်စေတယ်ပေါ်ပေမှာပျော်ရွှင်စေတယ်အဲ့ဒါအတ္တတာကိုဘယ်တော့မှမတိဆောက်ဘူးနမိတ်လက္ခဏာနဲ့ပဲသွားတဲ့လူကနမိတ်လက္ခဏာမတွေ့တော့ရင်မသွားတော့ဘူးလေမသွားတတ်တော့ဘူးလေတေပြီပေါ့လဲပြီပေါ့မလျှောက်တတ်တော့ဘူးနမိတ်လက္ခဏာဘုရားသခင်တရားလောက်အောင်မလားဟွာလောက်အောင်မလားကိုတော့အိမ်မက်ပေးပါဖြူဖြူပြပြဝါဝါကဲဖြူဖြူပြပြဝါမတွေ့တော့ဘူးဆိုရင် तू ဘာလုပ်လဲမလုပ်တတ်တော့ဘူးပေါ့ကိုတော့နမိတ်ပေးပါဒီနမိတ်ပေးပါအဲ့နမိတ်မတွေ့တော့ဘူးဆိုရင်မလုပ်တတ်တော့ဘူးပေါ့နမိတ်လက္ခဏာကအသက်တာတိဆောက်လို့မရဘူးတမန်ကျမ်းစာဘာပြောလဲကောရင်သူဩရစာမှာသူ Jesus เจ้าနေကိုပြောပါတယ်တမန်ရှင်ဘောလူကပြောရင်လည်းအဆုံးလေးမှာသူဘာပြောလဲဆိုရင်ဆလေ22တိကောဆလေ22တို့ဖြစ်၍အခြားသောဘာသာစကားတို့သည်ယုံကြည်သောသူတို့အားနမိတ်လက္ခဏာဖြစ်သည်မဟုတ်မယုံကြည်သောသူတို့အားနမိတ်လက္ခဏာဖြစ်သည်နမိတ်လက္ခဏာဆိုတာဖျားကိုစတင်မြည်းစမ်းတဲ့သူအတွက်လက္ခဏာလက္ခဏာတသက်ဖြစ်တယ်ဖះကိုတွေ့လာဖို့ဖះကိုမြင်လာဖို့ဖះကိုယုံကြည်လာဖို့ရန်ကုန်မှာခရစ်စတ်ကြီးတွေလောက်ကြတယ်လာပြန်ဟောပြောပွဲတွေအင်းစိန်ဘောလုံးကွင်းထဲမှာအာသူဝနာမိုးလုံးလေးလုံးအားစားယုံထဲမှာနောက် MCC နောက်မြန်မာ Confession Center မှာနမိတ်လက္ခဏာတရားဟောပွဲတွေလောက်ကြတယ်မြို့နံကတ်တယ်ဘယ်ဘုတ်တွေနဲ့ကြော်ညာတွေကတ်တယ်နော်အနာရောဂါတွေငြိမ်းတယ်ဆိုတာမျိုးတွေပါလဲကတ်တော့လာတယ်ဗျအဲ့ဒီမှာလေသာသနာပလူတွေအများကြီးလာတယ်သာသနာပါလူတွေကဘာသာရေးပုံကိုတွေလည်းလာတယ်တို့ရဲ့နော်ဝိစုတ်ဝိယုံနေနဲ့သင်္ကန်းနေနဲ့လာတယ်ဘာသာလောက်လဲဆိုရင်အနာရောဂါငြိမ်းခြင်းအတွက်လာဆူတောင်းခံတာပျောက်တယ်ဗျတိလားပျောက်တယ်အနာရောဂါငြိမ်းတယ်ဂျိုင်းတောင်းနေလာတာဂျိုင်းတောင်းထားပြီးပြန်ရတယ်ခြေတော့ကောင်းသွားတယ်ဝီချက်နေလာတာဝီချက်ထားပြီးပြန်ရတယ်နော်ဟိုအောက်ပိုင်းနေအဲချိနေတာတွေကောင်းသွားတယ်ပြန်ရတယ်တော်တော်များများကမယုံကြည်သူတွေမှာဖျောက်ခင်ဝိညာဉ်တော်တကောတက်ရောက်ပြီးတော့နမိတ်လက္ခဏာဖြစ်တယ်အနာကလည်းငြိမ့်တယ်ကောင်းကောင်းလေးမြင်တယ်ကျွန်တော်ဘာအတွက်လဲအဲ့ဒီနမိတ်လက္ခဏာဖြင့်အသက်ရှင်တဲ့ဘုရားကိုသိကျွမ်းလာဖို့အတွက်ပထမခြေလှမ်းဟာလေလုယာယေရှုခရစ်တော်ဘုရားကိုလက်ခံယုံကြည်လာဖို့အတွက်ဘုရားကသူတို့ကိုအသက်ရှင်ကြောင်းတတ်သိထူတဲ့အရာဒါပေမဲ့အခုနောက်ပိုင်းပြန်ချရသလားဟာပျောက်တယ်ခရစ်ယာန်တွေဆူတောင်းမိတာပျောက်တယ်ဟုတ်တယ်ခဏပဲတဲ့3လလောက်နေ4လလောက်နေတော့ပြန်ဖြစ်တယ်တဲ့နော်ပြန်လာတယ်တဲ့နမိတ်လက္ခဏာပဲရတာလေအသက်မှမရတာတကောကိုရတယ်ပုပ်ကိုကိုမရဘူးစေမီတို့
ဲ့လိုပြောလို့ဆူတောင်းပေးတဲ့ဆရာတွေကိုကျွန်တော်ပြပြောတာမဟုတ်ဘူးเนาะသူတို့တကယ်အဲ့ဒါကတော့သူတို့လိုအပ်တာသူတို့ကတတ်တတ်ဘာပဲလုပ်ချင်တာလဲအနာယောဂါငြိမ်းချင်းပဲလို့ဒါအတွက်ပဲလားဒါအတွက်ခံစားရတယ်ဒါပေမဲ့ရေရှည်မခံဘူးအဲ့လိုပြောလို့အဲ့ဒါဘုရားသခင်တကောတော့မဟုတ်ဘူးလို့ပြောတာမဟုတ်ဘူးเนาะဘုရားတကောတော့ပါပဲအဲ့တော့ဒီလူကရေလှုပ်ရှားခြင်းမျိုးလဲနံပါတ်1ရှင်းလို့ရှားတော့ကကျွန်တော်ကိုယူသွားပေးမိသူမရှိပါဘာလို့မျောလင်းလဲလူမျောလင်းတယ်လူကသူ့ရဲ့ဘဟုဖြစ်နေတယ်လူကသူ့ရဲ့စင်တာဖြစ်နေတယ်လူကိုအားကိုးတယ်လူကိုအမိပြုတယ်လူကိုမျောလင်းတယ်နမိတ်လက္ခဏာသမားတွေကလေအဲဆရာပဲမျောလင်းတာနမိတ်ခဏလုံးမဲ့ဆရာပဲမျောလင်းတာနမိတ်လက္ခဏာလုံးမဲ့လူပဲမျောလင်းတာအဲ့တော့နမေလက္ခဏာပြတဲ့ဝိညာဉ်တော်နဲ့ဖရာနာမည်ပြောက်သွားနောက်တော့နမေလက္ခဏာပြတဲ့ဆရာကြီးပဲနာမည်ကြီးလာဆရာကြီးပဲပတ်စံအများကြီးရသွားတာဆရာကြီးပဲချမ်းသာသွားတာဆရာကြီးပဲအဆင်ပြေသွားတာနေရာတော်တော်များများမှာလေကြော်ဝချင်းအကြောင်းချမ်းသာခြင်းအကြောင်းတွေတရားဟောကြတယ်ပြီးရင်တဲအလုံးဝင်တော့အာထဲပါကြီးစလိုပဲဒီမှာလေကျွန်တော်အမြဲတမ်းကြားတာနော်ဆောက်ဆောင်မင်းကပြောတယ်အာမျိုးစီကျဲဖို့အကြောင်းလေးဖျားလူကိုပေးကမ်းဖို့အကြောင်းလေးအမြဲတမ်းပြောရအောင်ဒါပေမဲ့အဲ့ဒီနေရာတွေကပြန်ကြော်ဝစေမဲ့တို့ဘယ်ဟာဖြစ်မဲ့တိပြအဲ့ဒါထည့်ပြောတာကျွန်တော်မကြောက်ဘူးတိတ်မကြောက်ဒီနေ့လည်းပြောတယ်မနေ့ကျွန်တော်3-5ချိန်ကြားပြီးပြီကြော်ဝဖို့အောင်မြင်ဖို့ချမ်းသာဖို့အစ30 60 100ပြန်ရဖို့ပြောထည့်ခိုင်းတာမဟုတ်ဘူးဒီမှာအဲ့ဒါကွာခြားသေးတယ်ဒါပေမဲ့ဒီလောကလောကီစီးစိမ် prosperity gospel နော်ကြော်ဝချမ်းသာခြင်းကြောင့်ဟောတယ်တော်တော်များများလေပေးဖို့ပေးဖို့ပေးရင်လည်းလေဘာလဲပြန်ရဖို့ပြန်ရဖို့တမန်ချမ်းစာမှာကျွန်တော်ပြောမယ်ပေးကမ်းလို့အစ30 60 100ပြန်ရစီမယ်ဆိုတဲ့ဂရီတော့လုံးဝမရှိဘူးလုံးဝမရှိဘူးအဲ့အစ30 60 100ဟာလေအလူငွေပေးတဲ့နေရာမှာသုံးတာမဟုတ်ဘူးကျန်ပိုက်ကနောက်ကပတ်တော့တိုးပွားတဲ့နေရာမှာသုံးတာဖြစ်တယ်ကောင်းသောမြေပေါ်မှာကြတဲ့မျိုးစီရတဲ့အစ30 60တိုးပွားပြီးများစွာသောအသီးကိုတီးတယ်ဆိုအလူငွေကိစ္စပြောတာမဟုတ်ဘူးနော်အကယ်၍အလူငွေကိစ္စပြောရင်အစ30 60 100ဆိုရင်အနည်းဆုံး30ဗျာကဲခင်ဗျာဘတ်30ထည့်ရင်အစ30ဆိုဘယ်လောက်ရမှာလဲ30ကို100နဲ့မြောက်3000ရမှာ3000ရဘတ်30ထည့်30 30ခု10ရ300နော်အစ30ဆိုရင်လေ300အစ60ဆိုရင်600အစ100ဆိုရင်1000 10ထည့်မှာလေဘတ်30 1000ဟမ်တကယ်အစ30 60 100လာရမယ်ဆိုကျွန်တော်အပတ်စဉ်ဘာမှမလုပ်တော့ဘူးလေအပတ်စဉ်ကျွန်တော်ဘာလာလုပ်မလဲစန်တီတရက်ကို900လာထည့်မယ်အစ30ဆိုရင်တွေ့ကြည့်အစ60ဆိုရင်အစ100ဆိုရင်တွေ့ကြည့်မဟုတ်ဘူးအမြော်နဲ့အမြော်နဲ့မြော်လင့်ခိုင်းပြီးတော့မှတချို့ကချင်းကြောက်လိုက်သေးတယ်ဆေဘိုးတို့သစ္စာရှိရထဲတော့ဆေဘိုးတို့သစ္စာရှိရင်ဘုရားသခင်မိုးကောင်းငယ်ပြင်းပေါက်ကိုဖွင့်လိုက်ပြီးတော့ကောင်းချီအကောင်သုံးလောက်မှာတဲ့ဟိုလူရမရတော့မသိသူကတော့ရတာသေးချာတယ်လားမထည့်ရင်ဆေဘိုးတို့သစ္စာမရှိရင်ဘာဖြစ်မှာညာဖြစ်မှာဟိုဘဖြစ်မှာဒါဖြစ်မှာထည့်လိုက်သေးတယ်နောက်ကနေပြီးတော့အဲ့လိုပြောလို့ဆေဘိုးတို့မထည့်ဖို့ကျွန်တော်ပြောတာမဟုတ်ပါဘူးထည့်ပါဆေဘိုးတစ်ဖို့ပဲမထည့်နဲ့နှစ်ဖို့သုံးဖို့လေးဖို့ထည့်ပါဖျောက်ချက်တော်အဖြစ်လူကိုအမိပြုလူကိုဘဟုပြုပြီးတော့မှပြောနေတဲ့အရာတွေချမ်းသာတယ်နော်ကြွယ်ဝတယ်ပြောတဲ့လူတွေကတကယ်ပဲလှုပ်တဲ့လူတွေနားထောင်တဲ့လူတွေချမ်းသာလားမသာလားတော့ကျွန်တော်မသိဘူးအဲ့တော့ရေလှုပ်ရှားခြင်းကိုရောက်ခြင်းမျောလင့်တယ်သူ့ကိုအဲ့ထဲထည့်ပေးမဲ့လူမျောလင့်တယ်နိမလက္ခဏာသမားနံပါတ်3ကကိုဘဟုပြုတယ်သူ့ကိုအဲ့ရေထဲထည့်ပေးမဲ့လူမရှိတော့ကျွန်တော်သွားစဉ်တွင် तू ကျွ့လှိုင်းသွားလားမသိဘူးเนาะလက်ချေသေးတယ်ဆိုတော့တုံးလုံးနေတယ်လို့ပြောတာစမ်းစာအဲ့တော့ तू လှိုင်းပြီးသွားတယ်เนาะအဲ့တော့လှိုင်းပြီးကျွန်တော်ကိုသွားစဉ်တွင် तू တော့မသိကျွန်တော်ရှေ့မှာဝင်တတ်ပါဤ तू ကနောက်ကြာဟာကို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 ဘဟုပြုတယ်နမိတ်လက္ခဏာဘဟုပြုတယ်သူတော်ဘဟုပြုတယ်မိမိကိုကိုဘဟုပြုတယ်ငါတဆွမ်းနိုင်ခြင်းငါကောင်းခြင်းငါမြတ်ခြင်းငါဆုတောင်းနိုင်ခြင်းငါစက္ကန့်နိုင်ခြင်းငါအစာရှောင်နိုင်ခြင်းငါပေးနိုင်ခြင်းငါလှူနိုင်ခြင်းငါစိတ်သဘောကောင်းနိုင်ခြင်း
အဲ့ဒီအရာတွေကအဖြစ်မဟုတ်ဘူးယောဂါရဲ့အဖြစ်မဟုတ်ဘူးကျမ်းမာစီခြင်းရဲ့အဖြစ်မဟုတ်ဘူးပညာငါဒီဘက်မှာပညာညီကိုတယောက်ကပြောတယ်စာအုပ်ဖတ်တယ်ညီကိုတယောက်ကသူကစာအုပ်တားဖတ်တယ်ကျွန်တော်မေးတယ်ညီကိုလို့ဘာစာအုပ်တွေရောင်းကောင်းလဲဘက်ဆဲလာဘာစာအုပ်တွေဖြစ်ကျော်လက်ခါကြဘက်ဆဲလာစာအုပ်ဆယ်အုပ်ဆိုတုတ်လောက်တော့ဝယ်ဖတ်မလဲစာအုပ်တွေကနေစာအုပ်လုံးတော့ဝယ်မဖတ်ပါဘူးကျွန်တော်စာဖတ်နေနေပြင်းတယ်နော်အဲကြောင့်ကျန်းစာတောင်တစ်ခါလေးမနေ့စူးစမ်းပြီးဖတ်ဒါကြောင့်အဲကျွန်တော်သူ့မေးတယ်မေးတော့ဆရာတဲ့အော်ဆရာပဲတဲ့ဒီခင်ဒီဘက်ခင်မာတဲ့ဒီဘက်ဆယ်စုနှစ်ဒီဘက်ခင်မာတဲ့ဘာဖြစ်လို့လဲလို့ how to ဆိုတဲ့စာအုပ်တွေတားရောင်းရတယ်တဲ့ကဘာမှာဘယ်လိုဘယ်ကဲ့သို့ဘယ်လိုအောင်မြင်မလဲဘယ်လိုကျမ်းမာမလဲဘယ်လိုချမ်းသာမလဲဘယ်လိုရောင်းကောင်းမလဲဘယ်လိုစကားပြောကောင်းမလဲဘယ်လိုလူကိုစီအောင်သွေးဆောင်မလဲဘယ်လို marketing ဆင်မလဲဘယ်ကဲ့သို့ဘယ်လို how to လူတွေကဘာဖြစ်လဲအောင်မြင်ခြင်း ਨੇ ကိုလိုက်သီးသီးမှအောင်မြင်ခြင်း ਨੇ အဲ့တော့ပညာကိုရှာတယ်ပညာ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 ရှာရင်နောက်ဆုံးကျပညာကိုပေးတဲ့ဘုရားကလွတ်သွားဟုတ်တယ်ပညာနောက်ကိုလိုက်ရင်ねဖះလွတ်သွားဆရာတယောက်ကညီးတယ်တင်းဦးဆရာတယောက်နေရဆရာရဲ့ sunscreen မှာလည်းကလေးတွေနဲကုန်နေတဲ့လူငယ်မှာလည်းကလေးတွေနဲကုန်နေတဲ့ဟာဘလို့ဖြစ်နေလဲဆရာလို့အိမ်အောင်ကြကုန်ကြတာလားလို့ထပ်မမွေးတော့တာလားလို့မဟုတ်ဘူးတဲ့မွေးတယ်တဲ့နော်ရှိပါတယ်လူတွေကတော့ရှိတယ်တဲ့လာတဲ့လူနဲကုန်ဘာဖြစ်လို့လဲလို့ဆရာဘလို့သုံးသပ်လဲလို့ပြောပါအောင်ဆိုအခုတဲ့တင်းနှန်းနေကျူရှင်နေတဲ့ကျူရှင်အခုကသူငယ်တန်းလည်းကျူရှင်ရှိရနော်မူကြောင်အောင်ကျူရှင်ရှိရကျွန်တော်ပြောပါမယ်မူကြောင်ကျူရှင်တော့ဘယ်လိုလဲမသိဘူးကျွန်တော်အော်တယ်လားလေစဉ်းစားလို့မပေါ့ဘူးသိပြီတော့နော်ဆိုတော့သူငယ်တန်းအစာကျူရှင်ကျူရှင်နေကျူရှင်နေအဲ့တော့ဆရာဆရာမတွေကစနေတရုံနေဆိုတော့သူတို့အားရက်လေအမုန်းခေါ်တာရမလားနော်အဲ့တော့အမုန်းခေါ်တော့ဖျားချောင်းသွားမဲ့အချိန်ကျူရှင်ဖျားချောင်းသွားမဲ့အချိန်လူငယ်စီစဉ်သွားမဲ့အချိန်ဟိုတင်နှန်းဒီတင်နှန်းစကားပြောတင်နှန်းဟိုတင်နှန်းအများပညာနောက်ကိုလိုက်ကြတာဘာပြောက်သွားလဲဖျားပြောက်သွားဖျားလွတ်သွားကောင်းပါလေပညာတက်တာကောင်းတာပေါ့ပညာနဲ့အလုပ်လုပ်တယ်ပညာနဲ့ဘဝကိုတိဆောက်တယ်ကောင်းပါလေဒါပေမဲ့ဘလောက်ပညာတက်တာဘလောက်ဘဝကိုတိဆောက်ဆောင်တော့ဖျားသခင်ဝေသားကောက်ဖျားမပါတဲ့ပညာဟာမိုက်မဲခြင်းပဲဖြစ်တယ်စတိပ်ဂျော့လာဘူးပညာတက်မှာကဘာမှာတထင်းစင်းထဲမှာပါတယ်ချမ်းသာဆုံးလူစင်းထဲမှာပါတယ်တီထွင်ဖန်တီးတဲ့ဤပညာအတော်ဆုံးတက်ဆုံးစင်းထဲမှာပါတယ်နောက်ဆုံးဘာစကားပြောသွားလဲသူကဘာစကားပြောသွားလဲကျွန်တော်ရှာဖွေခဲ့သမျှအရာအားလုံးစီးပူးခဲ့သမျှပညာအားလုံးဟာအချင်းကြီးပဲသင်ပတ်စံရှိရင်သင်အတွက်ကားမောင်းပေးလို့ပေးဖို့ဒရိုင်ဘာငှားလို့ရပါတယ်တဲ့သင်ပတ်စံရှိရင်သင်အတွက်အကောင်းဆုံးဟင်းလျာချက်ပေးမယ်စပိုးဘူးငှားလို့ရပါတယ်တဲ့သင်ပတ်စံရှိရင်အကောင်းဆုံးဟိုတယ်ကပတ်အကောင်းဆုံးထိတ်တန့်အဲ့ရပေါ်မှာအဲ့လို့ရပါတယ်တဲ့ဒါပေမဲ့တဲ့ဘယ်လောက်ပတ်စံရှိရှိတဲ့ရဲ့လူနာကတဲ့တဲ့ရဲ့ယောဂဝေဒနာတော့ဘသူ့ကိုမှအငားခံခိုင်းလို့မရဘူးတဲ့ဒါကြောင့်လည်းကဘာပေါ်မှာဈေးအကြီးဆုံးကလူနာကတဲ့ပါပဲတဲ့သူတပည့်ကို तू ရောက်မယ် तू ကင်ဆာယောဂသူတပည့်ကိုရောက်မယ်တန်းတရာနဲ့ဟိုလူကဝဲမယ်ကွာကျွန်တော်မိသားစုချမ်းသာရင်ပြီးတော့ကျွန်တော်ဆရာရဲ့ယောဂကိုယူပါမယ်ယူလို့မရဘူးလေမရဘူးသူ့ကိုဆရာဝန်က6လ notice ပေးလိုက်တာယုံကြည်ခြင်းမင်းတော့အဲ့ဒါလေကျွန်တော်အော်ရတယ်သလားပြောဦးမယ်အဲ့ယုံကြည်ခြင်းမင်းတော့တလောက်ပညာတက်တဲ့လူကြီးတလောက်နော်ပဆန့်ရှိတဲ့လူကြီးကဘာမှအကောင်းဆုံးကုလို့ရတာပဲနော်ဆရာဝန်က6လနှုတ်တယ်ပြတကယ်သေသွားတော့6လမှာ तू ယုံနေလဲလားသူကယုံကြည်ခြင်းနှစ်ဖက်သွားတယ်နော် तू 6လကိုယုံနေတကယ်သေတာ6လမှာအဟောဆရာအဲ့တော့ခံမှန်းပေးတဲ့ဆရာဝန်နာမည်ကြီးသွားလားမသိဘူးလားနော်ပညာနဲ့ဘဝကိုတည်ဆောက်အလုပ်တွေလုပ်တာကောင်းပါတယ်ဒါပေမဲ့ပညာကအတ္တတာကိုတည်ဆောက်လို့မရအောင်အဖြစ်မဟုတ်ဘူးဒီလူရဲ့38နှစ်လုံးလုံးအနာရောဂါဆွဲနေတဲ့ဒီလူရဲ့အဖြေဟာသူ့ကျမ်းမာခြင်းရဲ့မန်တိုင်းဘဟုဟာယေရှုခရစ်တော်ပဲဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ညီကောင်မသင်ပြတနာရဲ့အဖြေဟာနမိတ်လက္ခဏာမဟုတ်ဘူးနော်။သင်ပြတနာရဲ့အဖြေဟာသင်ပညာမဟုတ်ဘူး၊သင်အစွမ်းမဟုတ်ဘူး၊သင်တတ္တိမဟုတ်ဘူး။သင်ပြတနာရဲ့အဖြေဟာယေရှုစီမှာရှိတယ်။ငါတို့မူကားလောကခရိုင်၌အသေးခံသောယေရှုခရစ်အကြောင်းကိုဟောကြား၏။အခုလေကျမ်းစာပြောတဲ့အတိုင်းနှုတ်ကပတ်တော်ပြည့်စုံလာတာနော်
အပြင်စီးတွေအလုံးပြည့်စုံပြီတခေရှုဒုတိယကျင်ကြွလာဘောကလေကဘာမှာဖြစ်ပြတဲ့အပြင်မှာမြင်ရတာတွေအကုန်ပြည့်စုံပြီမမြင်ရတဲ့အတွင်းစီးတွေပြည့်စုံလာတယ်ကိုကိုကိုချစ်တော်သူအတ္တကြည်တော်သူတဏညာတာမှုကင်းလဲကင်းမဲ့လာတဲ့လူတွေကမေတ္တာတရားခေါင်းပါလာတဲ့နောင်ကာလ၌လူတို့သည်ရာတတ်သောနာရှိ၍တမာတရားစကားကိုနားမထောင်ဘဲမိမ့်မအိုပြောတတ်သောပုံမြင်ဒဏ္ဍာရီစကားနဲ့ဟာသနောက်ကိုလိုက်ကြလိမ့်မည်လူတွေကတမာတရားကိုမကြိုက်တော့ဒီနေ့လေဆရာတရားဟောတာနေမလိုက်လားလေတားနာတော့တားကောင်းတာတားကောင်းတယ်အဲ့ဒါဆရာတော်ဟုတ်လားဘာတွေကောင်းတာလဲဘာတွေကောင်းမဘလို့ကောင်းမင်းတော့မသိဘူးတားရှည်ရတာပဲတဘောရကြအပေါ်ရံလေးတွေရှက်ပြီးနားလေးတွေအရာဖြစ်ရုံပဲဟွာလေးနဖာကလောလုပ်ဘူးတယ်မလားတိတ်လည်းမလုပ်နဲ့နော်မကောင်းတော့ရရနားလေးကျွန်တော်ငင်ရတော့တော့ဟိုနေမလေးကြမွေကြမွေကြတောင်းမွေသွားရှင်တရွေးနဲ့ဆွလိုက်သေးတယ်အခုမှပြန်စစရုံစရာအဲ့ဒါနားထဲမှာကြအမေအဲ့ဒါတကယ်တော့အန္တရာယ်ရှိရင်တော့ဒါပေမဲ့အဲ့တော့မလုပ်နေရလေအရာခံအရာခံတကယ်တော့အနေရှိတယ်လားဝိညာဉ်ရေးရာချက်တောင်ချက်တာလည်းအနေရှိရနော်လားဒါပေမဲ့အရာခံတဲ့လူကရတတ်တော့နာတမာတရားကိုနားမထောင်ချင်တော့တမာတရားဆိုမကြိုက်တော့တမာတရားကဘာလဲလောကကတိုင်၌အသေးခံတော်မူသောယေရှုခရစ်ကငါသည်လမ်းကြီးဖြစ်တယ်တမာတရားဖြစ်တယ်ဖြစ်တယ်ဒါပဲနမိလက္ခဏာနမိလက္ခဏာဆိုပေါလုရဲ့သဘောကြအားကြတော့ဗာလဲပေါလုရဲ့အဝိခပန်းတစ်ခုကိုထိတွေ့တဲ့လူကဗာလဲအနာပြောက်တယ်လို့ပြောတာလားအတမန်တော်ဝတ္ထုမှလေနော်အနာပြောက်တယ်လို့ပြောတော့အဲ့ဒါအဝိခပန်းလေးနဲ့အဲ့ဒါပေါလုကိုဘုရားသခင်ပိတ်သိမ့်ပေးပြီးတော့သူ့အဝိခပန်းထိတွေ့တာခင်ဗျားအဝိခပန်းထိတွေ့ရင်အနာပြောက်မလားမပြောက်မလားတော့ကြာနှစ်ချီတုတ်ထားတဲ့ဟာသူများတွေ့ပြီးတော့မှအနာမပြောက်တဲ့ပြင်ရှင်စရာဖြစ်နေဦးမယ်ပေါ်လူရဲ့အဝိကပန်းကိုထိတွေ့တဲ့လူကအနာပြောက်တယ်လို့ကျမ်းစာမှာပါတယ်လို့အဲ့ဒီပေါ်လူအဝိကပန်းကိုပရောဖက်ကချီပြီးတော့မှဒီအဝိပိုင်ရှင်ဟာဂျေရုဆလင်မြို့ရောက်ရင်ချီနှောင်ခြင်းခံရမယ်လို့လည်းပရောဖက်ပြုသေးတယ်နော်တစ်ဖက်တည်းယူရမှာမဟုတ်ဘူးတမာတရားကစမနဲ့အဖြစ်ဖြစ်တယ်တမာတရားကဘုရားသခင်ရဲ့တကူတော်နဲ့ပညာဖြစ်တယ်အဲ့ဒီတမာတရားပါလေလောဝကတ်တိုင်၌အသေးခံတော်မူသောယေရှုခရစ်တော်ရဲ့အကြောင်းကျွန်တော်တခုပြောတခုပြောမယ်နည်းနည်းစဉ်းစားကြည့်ပန်တေကုတ်တင်သခင်ယေရှုကားတိုင်မှာအသေးခံ၃နှစ်ခွဲလုံးလုံးတပည့်တော်တွေကလိုက်ခဲ့တယ်သခင်ယေရှုကားတိုင်မှာအသေးခံတယ်မြုပ်နှံတယ်ရက်40မြေကြီးပေါ်မှာထမြောက်တဲ့ကိုယ်ခန္ဓာနဲ့အသက်ရှင်တယ်ကောင်းငင်တက်သွားတယ်ဆယ်ရက်ကြာတယ်တန်ရှင်တော်ဝိညာဉ်တော်ဆင်းလာတယ်ပေတရုတရားဟောလိုက်တယ်တစ်ချက်တည်းလူ3000ပြောင်းလဲတယ်အသင်းတော်အစပြုပြီနောက်တော့မှလူ9000အသင်းတော်အစပြုတော့အဲ့ဒီလူ8000 9000 1000နောက်တသိန်းဖြစ်လာတဲ့လူတွေကိုတမန်တော်တွေကနော်ဒီခေါင်းဆောင်တွေကတော့ကမတော်ဝင်ငါတယ်တဲ့နော်အချက်၄ချက်ကနဦးအသင်းတော်ရဲ့အချက်၄ချက်ဗာလဲတမန်တော်တို့ဤဆုံးမဩဝါဒကိုခံယူခြင်းအပေါင်းအသင်းဖွဲ့ခြင်းမုံငိုဖဲ့ခြင်းပထနာပြုခြင်းကိုအမြဲဆောင်ရွက်၍နေကြ၏တမန်တော်နှစ်40နှစ်မှာအဲ့လိုပြောတယ်။ဒါဆိုတမန်တော်တွေကဒီပရိသတ်ဒီလူတွေကိုပါဟောတယ်။သူတို့မှဓမ္မသစ်ချမ်းမရှိဘူးနော်။ဓမ္မသစ်ချမ်းမရှိဘူး။ဓမ္မသစ်ချမ်းကနောက်ပိုင်းမှာပေတရုတို့ယောဟန်တို့ပေါလုတို့ရေးတာလေနောက်ပိုင်းမှာလေဓမ္မသစ်ချမ်းမရှိဘူး။တမဟောင်းချမ်းဗိမ္မာန်တော်မှာပဲရှိတယ်။စာလိပ်အနေနဲ့ဗိမ္မာန်တော်မှာသူတို့မှချမ်းစာမရှိဘူး။ကျန်ကိုကဟေရှာနာကန်ခန်ဂျီကောခန်ငယ်ဘာမှမရှိဘူးနော်။ရှမသက်ရှမဘာမှမရှိဘူး။ပါဟောတယ်ဒါဆိုသူတို့။တမန်တော်တွေကကနဦးယုံကြည်သူကတင်ဝတ်တင်တော်ပါဟောလေ။ဘာတင်လဲ။စမ်းစမ်းကြည့်။ယေယူလေးပဲခရစ်တော်ဤဒေသနာကိုပဲဝင်လာတာဖြစ်တယ်။ဟာလေလုယာ။အာမင်။ဟေး thinking ညှောက်ပြောနေတာမဟုတ်ဘူးနော်။လူအတွေးလူအခေါ်တွေကထွက်လာတဲ့ thinking ညှောက်ပြောနေတာမဟုတ်ဘူး။ psychology တွေ philosophy တွေအတွေးခေါ်တွေကိုညှောက်ပြောနေတာမဟုတ်ဘူး။ needs နဲ့တွေကိုညှောက်သင်ပေးနေတာမဟုတ်ဘူး။ method တွေကိုညှောက်ပြီးသင်ပေးနေတာမဟုတ်ဘူး။we need it အထုံးဖွဲ့တွေကိုပညာတွေကိုသင်ပေးနေတာမဟုတ်ဘူးသူတို့ဘာပဲပြောပြလဲဘာပဲသွန်သင်လဲဘာပဲသင်လဲခရစ်တော်ဤဒေသနာတမာတရားကိုပဲသင်ပေးတာဖြစ်တာ hallelujah အဲကြောင့်ကျွန်တော်တမာတရားကိုသိဖို့လိုတယ်မနေ့ကဆရာဒုကြာနဲ့အောက်မှာထားနေတော့အပေါ်တက်ခန်းနေသူအမေရိကအကြောင်းလေးပေါ့လေကျွန်တော်သွားတဲ့လာတဲ့အကြောင်းလေးစကားပြောရင်းနဲ့အေးဆရာကြီးခက်တာကပြောပါတဲ့လူတွေကလည်းမှားတာမှားတာထားလိုက်အောင်ဆရာတဲ့နော်ဆရာဒုကြာပြောတာပြောမှားတဲ့လူတွေပြောမှားတာထားလိုက်ဆိုခက်တာကဒီနားထောင်နေတဲ့လူတွေအမားကြီးကိုလက်ခံနေတာအဲ့ဒါခက်တာတဲ့
ကျွန်တော်ထောင်တော့ဟုတ်တယ်တချို့အမှားကြီးကိုလက်ခံနေတာဒါပေမဲ့ကျွန်တော်ပြန်ပြောတယ်ဆရာလို့ခက်ပြန်တာကလည်းတချို့ကလည်းဘယ်ဟာမှားလဲဘယ်ဟာမှန်လဲကိုမသိတာလို့အုတ်ရောရောကြောက်ရောရောသူများရောင်လို့ရောင်အမောက်တောင်ပန်းမြောင်ပန်းမသိတချို့ကပြောတောင်ပဲဆိုအေးတောင်ပဲပြေးနေတာအနောက်ဖက်အရာဆိုအနောက်မြောက်ဟင်းမြောက်ပဲမြောက်ဖက်ဆိုအေးမြောက်ဖက်ဆိုအရှိပဲပြေးပြန်ရောခဏချင်းချာရောင်နေတာလေရောင်နေတာပဒါရင်လိုက်ရောရင်လိုက်ပညာပြောရင်လဲကြိုက်ယေရှုပြောရင်လဲဟုတ်တယ်အာမင်သူမအနေမအာမင်နာဘာမှရှိဘူးနောက်ဆုံးတော့ဆရာတယောက်ကစမ်းတာပုပ်ပုပ်ကနေတပင်ပေါ်မှာထိုင်နေတဲ့တောက်တဲ့တောက်တဲ့ဆိုထောက်တာအာမင်တဲ့အနိုင်ဆရာစူဟာပုပ်ပုပ်ကတကယ်စူတာတော့ကျောင်းပါအာမင်လဲတပင်ပေါ်မှာထိုင်နေတောက်တဲ့ကပါအာမင်နာလဲဆိုSorry ချစ်စရာတော့ကောင်းတယ်ကွာသူကနော်ဝင်ခတ်တဲ့သဘောတော့ရှိတယ်ဆိုတော့ကျွန်တော်ဘာတည်ယူနေသူကအော်စရာဘာရီယိုကန်ယူနေမှမသိတာညီကောင်မမခင်ဗျအဲ့ဒီသားတော်မြတ်သခင်ယေရှုခရစ်တော်ရဲ့ကားတိုင်တရားကတကိုးနဲ့ပညာဖြစ်တယ်နော်ဆောစောကျမ်းစာလေးပြန်ဖတ်ချင်ပါတယ်ယောဟန်ခရစ်ယာန်အခန်းကြီး1အခန်းငယ်18 21 ठी เนาะအဲ့ဒါကားတိုင်းတရားဟာတကိုးနဲ့တနည်းအားဖြင့်နမိတ်လက္ခဏာနဲ့ပညာဖြစ်တယ်ကြည့်အောင်ယူရလူတို့ကလည်းတင်းသည်ဤတို့ပြုလင်အဘယ်နမိတ်လက္ခဏာကိုငါတို့အားပြမည်နည်းဟုဆိုကြ၏ယေရှုကလည်းဤဗိမာန်တော်ကိုဖြိုဖျက်ကြ၃ရက်အတွင်းတွင်ငါတည်ဆောက်မည်ဟုမိတ်တော်မူ၏ယူရလူတို့ကအနည်း46နှစ်ပတ်လုံးဤဗိမာန်တော်ကိုတည်ဆောက်ရကြ၏သင်မူကား၃ရက်တီးနှင့်တည်ဆောက်မည်လောဟုဆိုကြ၏ထိုသောမိတ်တော်မူရ၌မိမိကိုယ်ဒီဟုသောဗိမာန်ကိုအမှတ်ပြု၍မိတ်တော်မူ၏ထို့ကြောင့်သေခြင်းမှထောက်ရောက်တော်မူသည့်နောက်ထိုစကားတော်ကိုတပည့်တော်တို့သည်မှတ်မိကြသဖြင့်ကျမ်းစာကို၎င်းယေရှု၏နောက်ကပတ်တော်ကို၎င်းယုံကြည်ကြ၏ဟာလေလုယာကဲဒီမှာတကောနဲ့နမိတ်လက္ခဏာနဲ့ပညာတခုတည်းတစ်ချက်ကောက်နှစ်ချက်ပြတ်တာဒီနေ့တော့နှစ်ချက်ပြတ်တာမင်းအဲ့လိုတွေပြောနေတယ်အဲ့လိုတွေလုပ်နေတယ်ဆိုရင်လည်းယူဒလူတွေကယေရှုကိုပြောတယ်ငါတို့ကဘာနမိတ်လက္ခဏာပြမလဲပြနမိတ်လက္ခဏာတခုပြဒါယူဒတွေရဲ့ထုံးစံတိုင်းလေနမိတ်လက္ခဏာတောင်းလာအဲ့တော့ယေရှုကပြောလိုက်ပြီမင်းတို့အဲ့ဗိမာန်ကိုဖြိုချလိုက်သုံးရက်တွင်ကတိဆောက်မယ်ဟာဒါကဘာစကားလဲဘာစကားလဲပညာစကားနော်အားဝိညာဉ်ရေးရာပညာစကားဘာပြောလဲကျမ်းစာကထောသောမိတ်တော်မူသောမိမိကိုဒီဟူသောကိုခန္ဓာကိုအမှတ်ပြု၍မိတ်နဲ့ကိုခန္ဓာဗိမ္မာန်တော်သုံးရက်တွင်တကယ်ပဲလေသခင်ယေရှုအားဒီကိုခန္ဓာဗိမ္မာန်တော်ကားတိုင်းမှာအသေးခံတဲ့ဖြိုချပျက်စီးခြင်းခံတဲ့တင်းကြဲနေမှာမြုပ်နှစ်ရက်မြုပ်နှံခြင်းခံပြီးသုံးရက်မြောက်သောနေ့မှာရှင်ပြန်ထမြောက်စစ်မှန်တဲ့ဗိမ္မာန်တော်တိဆောက်ခြင်းဖြစ်လာတာဟာလေလုယာအာမင်အဲ့ဒီရနေပြီးတော့ငါတို့အထိဘာဖြစ်လာလဲငါတို့ဒီတန်ရှင်းသောဝိညာဉ်တော်ချိန်ဝဲသောဘုရားသခင်ရဲ့ဗိမာန်ဖြစ်လာအဲ့ဒါတမန်တော်ရစကားပညာစကားဘာလဲနမိတ်လက္ခဏာကတကောက၃ရက်အတွင်းမှာပြန်တည်ဆောက်နိုင်တဲ့အဲ့ဒီကိုခန္ဓာမြေမောက်ခန္ဓာဗိမာန်ပရမဗိမာန်ဟောကားတိုင်းမှာအသေးခံပြီးတော့မှ၃ရက်မြောက်သောနေ့မှာတေခြင်းဆိုတဲ့မြေဆုံမှန်ကိုအောင်မြင်ပြီးအိုနာတေတက်တဲ့ခန္ဓာကိုမအိုမနာမသိထမြောက်တော်မူတဲ့နမိတ်လက္ခဏာလောက်ကြီးတဲ့နမိတ်လက္ခဏာဘာမှရှိအောင်မလဲဟာလေလုယာထောယေရှုနာမဘုန်းကြီးပါစေအဲ့ဒီထမြောက်တော်မူသောယေရှုခရစ်ရဲ့ရှင်ပြန်ထမြောက်ခြင်းတကောကိုထောဝိညာဉ်တော်ကတမန်တော်စကားတည်းဟူသောပညာအဖြစ်သင်နဲ့ကျွန်ုပ်ရဲ့အထဲမှာထည့်ထားပေးတာဖြစ်တယ်ဟာလေလုယာဝိညာဉ်တော်အဖြစ်သင်ရဲ့အတွင်းထဲမှာခရစ်တော်ရဲ့ထမြောက်ခြင်းတကောတက်ရောက်ပါစေခရစ်တော်ရဲ့ထမြောက်ခြင်းတကောသည်အပေရာဖြစ်တယ်လဲဆိုတာတမန်တော်သင်အတွင်းထဲမှာဝိညာဉ်တော်ဖွင့်ပြပါစေအဲ့ဒီထမြောက်ခြင်းကအရာအလုံးကိုအောင်မြင်ကျော်လွှားခြင်းဖြစ်တယ်။အဲ့ဒီထမြောက်ခြင်းကသေခြင်းနဲ့တကွာစာတန်ရဲ့တကောခက်သိမ်းသောအရာကိုအောင်မြင်ခြင်းဖြစ်တယ်။အောင်နိုင်ခြင်းဖြစ်တယ်ကျော်လွှားခြင်းဖြစ်တယ်။ဟာလေလုယာ။ညီကောင်တို့မှမိမိကိုမိမိအောင်မြင်သွားတော့သူဟာလောကမှာအရာအလုံးအောင်မြင်တာပဲ။ရွှေငွေကိုအောင်မြင်တယ်။စီစဉ်ကိုအောင်မြင်တယ်။ချင်ပေါ်ခြင်းကိုအောင်မြင်တယ်။ကြော်ချခြင်းကိုအောင်မြင်တယ်။မိမိကိုမိမိစစ်မှန်စွာအောင်မြင်သွားတဲ့သူကလောကမှာစစ်မှန်တဲ့အောင်မြင်သောသူဖြစ်တယ်။အဲ့ဒီယေရှုကထမြောက်ခြင်းတကူအားဖြင့်နမိတ်လက္ခဏာကိုပြုတယ်။
ဒါကြောင့်ကားလိုက်မှာအသေးခံတဲ့ယေရှုရဲ့အကြောင်းကိုပြောကြတယ်ပရိုဖက်ဆိုတာဘုရားသခင်ရဲ့စကားကိုပြန်ပြောတော်သူပြန်ပြောပါမယ်ပရိုဖက်ဆိုတာဘုရားသခင်ဤစကားကိုပြန်ပြောတော်သူဘုရားသခင်စကားဆိုတာတရားမှာတရားလုံးမှန်တယ်အဲ့ဒီပြန်ပြောတော်သူပြောတာကတရားမှာ99ခုမှန်ပြီးတခွန်းမှိုင်းအဲ့ဒါဘုရားသခင်ပရိုဖက်မဟုတ်ဘူးပရိုဖက်တော့ပရိုဖက်ပဲမိစ္ဆာပရိုဖက်ဖြစ်တယ်လူတွေကပရိုဖက်ကိုအထင်ကြီးတယ်လူတွေကပရိုဖက်နောက်ကိုလိုက်ချင်တယ်လိုက်တယ်ပရိုဖက်ပြူဟာပြူပါပြူပါဘာမြင်လဲဘာစောစောပြောသလိုပဲတချို့ကပညာပညာတသက်လုံးချမ်းသာကြောင်းတသက်လုံးဘွဲ့တွေဒီဂရီတွေကျွန်တော်ကကားရင်ကြောင်းပြောတာလေဘာပြဿနာမှမရှိဘူးရှင်းရှင်းလာမေးလေကြိုက်တဲ့ရှုတော့လာမေးကြိုက်တဲ့ရှုတော့ကျွန်တော်ပြန်ပြောလို့ရတယ်အဲ့ဒါကားရင်တရားဆိုတာယေရှုခရစ်ရဲ့ကားရင်တရားဆိုတာဒါ doctrine of cross doctrine of cross ဆိုတာက theology မှာအမ် biology ဆိုတော့ greek လို့ကဘယ်လိုဟေဘဲလို့ဘယ်လိုခေါ်တယ်အဲ့ဒါဘယ်မှာဆိုရင်ဘယ်လိုဆိုရင်တော့အဲ့ဒါပြဿနာတက်ပြီရှင်းတော့ပညာလူတိုင်းသင်လောက်သိတယ်နော်အဲ့ခါမှာပညာစကားကအငင်းပွားစရာအများကြီးဖြစ်လာတယ်ကျန်းစာကျောင်းမှာ doctrine တစ်ခုဩဝါဒတစ်ခုဒီဘက်မှာလေလက်ခံတယ်ဆိုတော့ဩဝါဒအပေါင်းလူထက်မြင့်တယ်စာအုပ်ကတော့ဖတ်ရတယ်ဒီဘက်မှာအဲ့ဒါကိုညင်းတယ်လက်မခံဘူးဆိုတော့ဩဝါဒအပေါင်းအဲ့ဒါလူထက်မြင့်တယ်စာအုပ်အဲ့နှစ်ခုလုံးဖတ်ပြီးရင်တော့အဲ့ဒါရွာလဲပြီးတော့အစီအမေးနဲ့လဲထားတဲ့မိကုန်းမနေဖြေရတာနော်ဟာမနေဖြေရတာအဲကျန်းစာကြောင်းပဲကိုရင်တက်ခဲ့အဲ library ချိန်မှာစာဖတ်ဖို့မျက်မှန်တက်ရထမင်းစားချိန်မှာစပလုံးရေးဖို့မျက်မှန်တက်ရဒီဂရီတွေတိုးလာပါဝါတွေတိုးလာမျက်လုံးကျွန်တော်ပမာပြီလဲဘာလဲမသိအဲ့ချိန်ချင်းဖြတ်ရမှတည်းတယ်เนาะဒီဒီဒီဟွာ MC ကထိုင်းရသုံးလတင်တန်းဟိုဟိုပုံစံဟိုပို့ရမှတည်းတယ်ဟလားကျန်းစာကြောင်းနေဆိုအစားစင်းရအနေစင်းရသုံးလတင်တန်းအစားစင်းရအနေစင်းเนาะဘာမှမကိုမသိတာဟလားအချိန်နေအချိန်ကားနေကြောင်းနေဖြစ်ရင်ဖြစ်မှာမသိဘူးမပြောတတ်ဘူးလားတော့ဆိုတော့အဲ့ဒါပညာနေယေရှုခရစ်ရဲ့လဝကတိုင်တရားဟာတကူးနဲ့ပညာကိုဖြစ်စေတဲ့အရာဖြစ်တယ်လူပေါင်းတို့သည်ကဲတင်ခြင်းသို့ရောက်၍တမာတရားကိုသိစေခြင်းငါဘုရားသခင်အလိုတော်ရှိ၏တဲ့ချက်တော်ကြီးကမှမပေါင်းတို့ခင်ဗျာကားတိုင်၌အသေးခံမြုပ်နှံရှင်ပြန်ထမြောက်တော်မူသောခရစ်တော်၏တရားတည်းဟုသောတမာတရားဖြင့်အသက်တာကိုတည်ဆောက်ပါတမာတရားဖြင့်အသက်တာကိုတိဆောက်ပြီးတမာတရားဖြင့်ခိုင်ခံ့မြင်းမြန်ပါတမာတရားဖြင့်အတွင်းလူကိုခိုင်ခံ့မြင်းမြန်စေပါတမာတရားဖြင့်လောကရန်ကိုအောင်မြင်စေပါတမာတရားအဖြစ်နာတာရှေဝိညာဉ်ယောဂါကိုအောင်မြင်ကုစားပြီးတော့မှလောကရန်မှာအောင်မြင်တော်သူတွေဖြစ်ကြပါစေဘုရားနှုတ်ကတော်နဲ့ရောင်တော်ကောင်းကြီးရှိပါစေရာကောင်းမြတ်ကြောင့်ကိုရာကတဲ့ Jesus တော်နဲ့ထပ်ဆင်းပြူရွေးပေးနေပြော၍မကုန်နိုင် hallelujah praise the lord hallelujah praise the lord hallelujah praise the lord ချီးမွမ်း၍မကုန်အသက်ရှင်သောဘုရားနာနေတိုင်းယူနာသည်ဆုံးရှုံးပျက်စီးခြင်းတွေမှာအလုံးစုံကွဲကားလွမြောက်ခြင်းပေးနေသည် hallelujahHallelujah, praise the Lord ချီးမွမ်း၍မကုန်အသက်ရှင်သောဘုရားရှင်သခင်မြတ်တော်သောဟောင်းချီသောကောင်းမြတ်ဘုရားကို